ကျေးဇူးတော်ရှင်အေကမဟာပန္ဒိတာမဟုတ်ဆရာတော်ဘုရားကြီးအမရပုရမြို့မင်္ဂလာရှိတာဓမ္မယုံကြီးဘော်တွင်31ရက်12လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတောတာပန်ဖြစ်ဖို့နှစ်ချက်တရားတော်ရဟန်းမဘာသူမျိုးကြမင်းကြတော်သူတို့ကြောင့်လည်းသင်္ကလိပုဒ်ရားလည်းရမ်းတာရှိသင်္ကတုကလည်းရမ်းတာရှိသင်္ကတုကကရမ်းတာတက်ပြားတော်လေသင်္ကလိပုဒ်ရားမေးလိုက်ခင်ဗျာဘဒ္ဒကံစပူတာကပြုခြင်းလို့ဘဒ္ဒကံစေတနာတို့ရှိမမင်္ဂင်္ဂဖြစ်ဖို့ရာဘဒ္ဒကံပြုခြင်းလို့ရှိရင်ဆိုဘဒ္ဒကံဖြစ်ဖို့ရာသင်္ကာဘုံသားလိုပါကလေးလို့ဆိုတော့သင်္ကတုကမေးမေရမေရမနိုင်တော့ဘုရားကဆံကားတော့မှတ်ရမှာသူပြီးတော့မေရတယ်မှတ်ပါတူကရမန်းကဖြစ်ပြီးကြတော့လာရတယ်အမေကရတဲ့ပုဂ္ဂိုလ်နာမမကားလို့တတ္တကအဖြစ်အဆုံးပြုကြတော့မေရလို့သင်္မာသေးနေတယ်ဆံကားလို့ပြုကြတယ်အဆုသေးမှာဒါကဒါကရံပြုကြလို့ရှင်ဘုရားကဓမ္မရုပ်ခုစမှာပြုကြလို့ဆိုပါတယ်အဲ့ဒီဓမ္မရုပ်ခုစခြင်းကြောင့်ဒီတော့အာမင်းရှိတာလို့သင်္ကတုကမင်းမေရကရှင်မရုပ်ခုကတတ္တကံပြုတဲ့ဓမ္မရုပ်ခုကတော့ဘာရမှန်မှန်ကန်ကန်ဖြစ်ဖို့ရတော့ကိုယ်ကဟောရတတ်တဲ့တရားကိုနာမှုမင်းကဟောရတတ်တဲ့တရားကိုနာမှုဒါကြောင့်တဏ္ဍာကမင်းနဲ့ဆွေတက်တဲ့ဘုရားကိုနာမှုဆွေတက်ဆိုတာကတို့တိတ်ရှိမှမဟုတ်ထိုက်တယ်ရှိတယ်။တို့ကဝေနာရှိမှမဟုတ်ထိုက်တယ်ရှိတယ်။တို့ကဝိဥ္စုမှမဟုတ်ထိုက်တယ်ရှိတယ်။ဒါကကိုယ်ကဆွေတက်တဲ့ဘုရားကိုနာမှုကတဏ္ဍာ။ဘုရားကငါတို့ကမခုဘူးပေါ့။ဒါကြောင့်အမှန်ကန်တရားတို့ကိုသိချင်လို့ရှိရင်ဘုရားကသင်္ခါရဘယ်လိုများလိုကြလဲဘယ်လိုများဖြစ်စေမှာဘယ်လိုကြမ်းမြင့်မှာတော့တော်ကစွန့်ကြမလဲလို့မျိုးတဲ့ခါကျတော့ကိုယ်နဲ့ဘယ်တတ်တယ်တရားငါမှုကြွားစင်တာလို့တို့ပြောတာတင့်မှာမဆိုလိုက်ဘယ်နဲ့ဆိုရလဲကိုယ်နဲ့ဘယ်တတ်တယ်တရားငါမှုဆိုတော့တတိကံလေးပါးရှိတကယ်ဘယ်ငါရှိမှသင်္ကြန်တကယ်လည်းစိတ်ရှိမှသင်္ကြန်ဒါဆိုရင်သစ္စာရှိမှသင်္ခါသင်္ခါဒါဆိုရင်ဇာဟုပဒနာဆိုတဲ့ဝိသခုပြုကိုရှိမှသင်္ခါအဲ့ဒါသူသင်္ခါတာတွေကသူ့ပြည့်နဲ့သူလာတာဖြစ်ပြီးကြတာနေတော့အာရမေအာရမတွေသူကအတိုင်းကိုယ်ငါဘုရားတတ်တယ်ကနာမှုကသင်္နံပါအရေးကြီးတယ်ကိုယ်ပြောနေဘယ်လိုရတဲ့နာမှုကသင်္နံပါလို့မှတ်ပါအမှန်ပါဘာလို့လဲတော့ဒါကြောင့်ဘုရားတဲ့ဘုရားတော်လားတဲ့ဘဒ္ဒကံပြုခြင်းလို့ဆိုရင်ဘုရားတရားနာတာနဲ့ပဲသစ္စာပြုရတော့ပါလားလို့သင်္ကတုကဆက်မို့မတူးဘူးဘုရားဘုရားနာကိုယ်နဲ့ဘုရားတတ်တဲ့ဘုရားငါးရုံညှနေတယ်မပြုဘူးဝေမိကတရတိတာရာဆိုတော့နှလုံးသားမှမှုသေးတော့ဒုတိယဆက်ဆက်ပါအောင်နှလုံးသားမှမှုသေးတော့ဒုတိယဆက်နှလုံးနဲ့မှန်မှုကဒုတိယဆက်တဲ့အာရမဓမ္မလေနှလုံးနဲ့မှန်မှုကဒါရမဒုတိယဆက်ကိုယ်နဲ့ဆက်တဲ့ကဘုရားမှန်မှုကအဲပထမဆက်နှလုံးနဲ့မှန်မှုကဒုတိယဆက်ဒီမဆက်နဲ့ပြည့်စုံလို့ဒါလိုတကွာတဲ့ဒီမဆက်နဲ့ပြည့်စုံလို့ရှိရင်ကျွန်းတတ္တရံသူရောဟာကျွန်းဒီငါနှစ်ပါးကိုရှိပါတယ်လို့စင်တရုပ်ပုရားကစင်တုကပြောတော့ရမ်းတာနာနာမသားတို့ကအစီအစဉ်ပြောကြတာလေဘုရားဗာရဏတွေလေလေမနက်မှတ်ပြုကြတာကအင်းကိုယ်နဲ့လောက်ပတ်တဲ့ဘုရားနာမှုနှလုံးသားမှန်မှုဒီနှစ်ခုရှိတဲ့ဆိုရင်တတ္တကံအမှန်ကံနဲ့သမာဓိရှိသစ္စာရယ်ကွာလို့သူတို့ဆရာဟောအဲ့ဒါကြောင့်ဒါကာရမဏမတူဘူးလို့မှတ်လိုက်ကြမှာဒါပေမဲ့ဒါရမဏတွေဆိုတာကလောကယံပြုရတာလို့ကိုယ်ကလဲရရန်ပြုရပါလို့ဥဟုတ်လားအတူတူစုစုပြုရပါလို့ဥငါတို့ရံကြပါကရံတော်ကြီးတွေပြုရပါလို့ဥအစစုတူနဲ့ဒီတတ္တရံပြုမြတ်မတတ်တဲ့ခုံကြီးတွေကလိုချင်လို့ပြုရတာဖြစ်တယ်ဆက်နေကနဂမိမတ်တန်ပြေကံကဘာတန်တန်ပြေနဲ့ကဘာတန်ဆိုရယ်လဲရလွတ်ကြလို့နော်အားတူတူပါလို့ဆိုကြ
ตั้งแต่ที่เราไม่เจอบาวาเนี่ยก็เราไม่เชื่อกันบาวาเนี่ยเราไม่ได้ทำใจเราเชื่อตรงนี้นะเราไม่ยอมให้บาวาไม่ยอมเลยขณะจะต้องยืนอาชีพไม่ยอมเลยจังหวะเราสุดที่จริงจังหวะเราไม่ได้ไม่เชื่อเขาเลยว่าเลอะเลอะมันนั่งเลอะเลอะก็ไม่เข้าใจเลยว่าเรามาหุ่นเป็นยังไงเข้าใจไม่เล่นเรื่องมาหุ่นตัวนักเรียนที่เรียนเชื่อใช่ไหมทุกอย่างเขาเคยเรียนเชื่อถ้าหากว่าเราแต่ดับการที่จะมาเรียนเราต้องอาศัยเสียทุกคำมาเมื่อเราเรียนได้สิ่งที่ดีใจเราอย่างนั้นถ้าเราเรียนได้สิ่งที่ดีใจเราเออมาเรียนอะไรตัวมาเรียนต้องเรียนจะดูแลปัญหาปาริจารุครับเออมาดูจะจะดูแลอะไรด้วยดูแลดูงานดูแลการงานด้วยกูอะไรก็ได้มาเรียนมาไม่ใช่ด้วยแต่จะวางดูงานดูงานดูงานก็จะดูงานก็ยุ่งยุ่งเรื่อยๆก็ยังไม่สมกับที่ชาติเราแต่จะวางดูงานดูงานเช่นกูไม่เลิกแต่ดูงานนะเด็กก็เรียนสุราดีจังเลยก็เรียนสบายๆแบบนี้เด็กมาเรียนก็เรียนงานอุตส่าห์ทำได้นั่นเองนะมุขนี่ตัวงานก็ยังไม่จบเลยใช่ไหมตัวงานไม่เคยต่อแต่ว่าเรื่องอะไรเด็กคุณสุยาเลยคุณก็จะทราบแต่ก็ยังมันก็เด็กรู้ก็ได้ไม่รู้หรอกรู้เหรอเหรอเห็นงานอะไรใช่ไหมแต่ว่าเรื่องอะไรก็ดูงานเยอะตัวเราจะทำอะไรตัวจะมีการทำอะไรเขาเวรนั้นมีการทำอะไรเขาการมีการทำอะไรเขาทุกชาติจะทำอะไรมีการทำอะไรเลยเขาเออเราคิดว่าจะคุยกันตอนนี้อะไรมาตัวจะงานงานงานเรื่องงานเรื่องอะไรอะไรอะไรเช่นคุยเรื่องเนี่ยคุยเรื่องคุยเรื่องมาคุยเรื่องภาษาเรื่องเช่นเออเราต้องงานละเอาเงินดูดีกันไม่งานละมาเรื่องเนี่ยมาหุ่นเลยว่าเวทีใจบาสระวันนี้เรื่องนั้นเนี่ยเสร็จแล้วมาเวรที่เจ้าเนี่ยเจ้าจะรู้ไม่ได้ยังไม่เจ้าจะไม่มาที่เจ้าทำเนี่ยเสร็จแล้วมาเรื่องที่เจ้าทำต้องงานแบบอะไรเรื่องงานอะไรก็ได้เลยเรื่องอะไรก็ได้คือเจ้ารู้จะอะไรเรื่องงานมาสงสารก็ได้เรื่องงานรู้จะหาอธิบายอะไรสิ่งที่เราคุณเห็นก็ได้มาเวลาสิกูเวอาจจะสิกูนี่ก็ทำงานสิกูแต่ว่าเราทำงานสิ่งที่เราทำงานเราปูนั่งเรียกว่าสิกูใช่ไหมเวลาเราเวทีมันจะเรื่องอะไรอันนั้นเราเนี่ยว่าเราดูสิจัดจ้านเลยตัวเราเองก็เวลาดูสิจัดจ้านเลยเวลาเราสิงสารเลยเออปูนั่งเรียกว่าที่เราไม่ทำเวลาเราที่เราที่เราวิปริณามาทักษะนาเรียทักษะเดชาดีเลยเรื่องนี้เนี่ยเรื่องอาชีพทักษะนาทักษะเดชาเนี่ยนะเออแล้วก็คือกูจะไปดูกูจะเจอเนี่ยทักษะนาทักษะเดชาเรื่องนี้เนี่ยสิโอ้ตัวทักษะคือทำงานกันนะรู้ใช่ไหมตัวเนี่ยใช่เลยทำงานเนี่ยเช่นนี้อะไรก็คือเออเราคนนี้เราจะไปดูอะไรไม่ได้แต่เราคนนี้เราจะไปดูอะไรสิ่งที่มันดีนะสิ่งที่มันดีอะไรอะไรมาเออวันนี้คุณเนี่ยพ่อจ้าตายคุณเนี่ยไม่ได้ไม่ได้นั่งงานได้ชุดเลยมาเล่นงานมาหูเลยคุณเนี่ยเลยมาเล่นงานมาหูสุดาวาเรามาหูมาเล่นงานมาหูสุดาเสกเลยว่าจ้าเอ็มนายูสิบาทเลยมาเล่นงานมาหูสุดาวาสุดาวาเรามาหูตายแล้วไม่ได้ไม่ได้ยังไม่ได้ว่าคุณเจ้าเนี่ยเจ้าเลยว่าฮะก็เจ้าอยู่อีนันสุส่วนตัวเจ้าเนี่ยเลยอ่าก็เรียนมาเรื่อยๆเรียนมาแล้วก็เนี่ยเรียนเรื่อยๆสรุปสิ่งที่นั่นเออเรียนเรื่อยๆเรียนเรื่อยๆมาทารุสู้เรื่อยๆทารุไม่เล่นเรื่องมันหัวตรงนี้อะไรตรงนี้นะเรียนมาเรื่อยๆไม่เล่นเรื่องเนี่ยต้องอยู่ที่ดีกว่าละเจ้าคุณต้องได้สุดาอย่างนี้เจ้าต่อไปเนี่ยไม่เล่นเรื่องมันหัวสุดาเรียนมาจะทำอะไรกูไม่ใช่สู้ไม่ใช่สู้แต่เล่นเรื่องมันเรื่องนึกใจสุดาดีอะไรนึกใจดีนึกใจสุดาดีอะไรนึกใจเจ้าอะไรนึกใจอะไรดีเออถ้าเกิดเขาดีอะไรดีอะไรดีกันละเออนึกใจดีนึกใจดีอะไรลูกคนกันเขาไม่มาหน้าแบบนั่งใจสุดานั่งใจดีอัดใจสุดอัดใจดีเขาไม่มาหน้าแบบ
เออว่าเราเนี่ยมันไม่ห่างหูอะไรกูว่าอนิจจังสัตตังน่ะสุรเกตามาอนิจจ์สิอนิจจ์เนี่ยมันแม้มาช่วยรู้ขึ้นๆนะฉะนั้นมันมาดูแล้วมาไล่ตาเราทุกข์เตยทุกข์เลือกเนี่ยนะมันก็เตยว่าทุกข์ก็ทุกข์เว้ยลูกคือทุกข์ก็รู้อยู่แล้วมันแม้มาเวรมาช่วยอย่างเวรมาไม่ช่วยทุกข์ก็ช่วยช่วยอยู่แล้วเนี่ยช่วยไม่ช่วยทุกข์ก็ช่วยကလေးကျင့်တဲ့ကနှလုံးသားမှန်လို့လို့ပဲဒကာဓမ္မကိုသင်္ကေတဖြတ်တာတော့အနတ္တကိုအနတ္တပြောရမှာဒါရင်းကဖြင့်နှလုံးသားမှန်ဆိုတာကဒကာဓမ္မကိုအရှိနဲ့အတုတိုက်ဖို့ပါပဲလို့ခန္ဓာပြောအရှိနဲ့အတုတိုက်ဖို့ပါပဲဘယ်လိုပါလို့အရှိနဲ့အတုတိုက်ဖို့ပါပဲဆိုတာအရှိနဲ့အတုတိုက်တယ်လို့ဆိုရင်ခန္ဓာကိုယ်ကအနိစ္စကိုအနိစ္စကိုကိုယ်ကကိုယ်ဆံကနှလုံးသားမှန်လို့တာမှတ်ပေးတယ်။ဒုက္ခကိုဒုက္ခကိုနှလုံးသားမှန်ပါ။အနတ္တကိုအနတ္တကိုနှလုံးသားမှန်ပါ။အဲကိုယ်နဲ့ဆိုရတဲ့တရားကိုလည်းတွေ့ကြည့်ပြီ။ဒါကတော့ဝေဒနာမှရှိလို့ကောင်းတယ်။ဝေဒနာကထိုင်လို့ဆိုရင်ဝေဒနာကဝင်ပေါ်တယ်။ဒါကြောင့်ဝေဒနာအဖြစ်ပြဆရာရရကိုကငါကတွေ့တယ်လို့ဆိုလို့ကျင်ဒါကိုယ်နဲ့ဆိုရတဲ့တရားဖြစ်လို့ဒါကြောင့်အဲလိုဝေနာလေးတို့ဦးတက်ပြတ်မှုလေးကိုအော်တက်ပြတ်တဲ့တရားကိုတက်ပြတ်တာလေးကိုတွေ့နေလို့ရှိရင်ကိုယ်ကကိုယ်ဆံလာနှလုံးနဲ့မှန်ပြီဒါပေမဲ့အင်္ဂါမဆက်တော့ဗျာအင်္ဂါမဆက်ကြတာကတော့အဲ့ဒါဘာတာမှမမလို့ကြောင်းကိုလေဒီတာရုပ်တော်ကိုမြင်နေချင်းခင်ဗျားတို့အခုတော့ကောင်ကိုမြင်ကြတယ်အာမကြခင်ပါဘူးဆရာသာသိမှာလည်းမလို့ကျင်တော့ပါဘူးတကယ်ကလည်းလက်ရံတူတူစုစု။ဘုံပြောင်လို့မယူတော့ပါဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မကကိုယ်တိုင်နိဗ္ဗာန်မှန်ကြပါဘူး။နိဗ္ဗာန်ရောက်တဲ့အခါနိဗ္ဗာန်ကြားလို့ရှိရင်တန်ခိုးလက္ခဏာမြေရတ္တသံဆိုတဲ့အဲနိဗ္ဗာန်မျိုးတစ်ခုရတဲ့ဒကာရတ္တနိဗ္ဗာန်နဲ့ဒကာရရတ္တနိဗ္ဗာန်နဲ့ကိုကမျိုးချင်းရတယ်။သင်္ခါရိတ္တကျင်တော့ဝင်ရတဲ့နိဗ္ဗာန်ကိုမျိုးချင်းပါပဲတဲ့။ဘာမှပြုစုစုပြုစုတာကပါနူအဲဥစ္စာမြတ်တော့ဆိုတော့ဘုရားမှာလည်းသူကြတဲ့ပုဂ္ဂိုလ်လေးတဏှာတက်ပါဘုရားတို့လူလူတို့ကိုအဲဒီလိုပုဂ္ဂိုလ်ရတဲ့မိဂံကလည်းဘုရားမိဂံနဲ့ပုံပုပုဂ္ဂိကာကသင်္ကေသေပုံတွေဆိုတာကိုဒကာဓမ္မတွေကမှတ်တယ်မိဂံကြတာကိုဒကာရတန်ပြီးတဲ့ခဏတစ်ခုတည်းရှိပြီးကြတာမျိုးတဲ့ဘရူရောက်တဲ့မိဂံတွေသူကြရလို့မထားပါဘူးတဲ့မိဂံဆိုတာအန္တရာယ်ကငြိမ်းရခြင်းတူတူကုလသာသမီးငြိမ်းရခြင်းဟောဒါကငြိမ်းရတဲ့ခဏတစ်ခုရဲ့တောင်းဆိုနေတယ်ဆိုတာဒကာရမတွေကမှတ်ထားလိုက်တော့အဲဒါကလည်းဆက်လို့ရှိရင်ခန္ဓာရှိလို့လို့ဒုက္ခရှိလို့လို့ခန္ဓာရှိလို့လို့ဒုက္ခရှိလို့လို့မှတ်ပြီးကြတာလားဒီနှစ်ချက်ကိုပဲဒီနှစ်ချက်ပတ်တဲ့တရားကိုနာရပြီးဆိုလို့ရှိရင်နှလုံးနဲ့ပါတာဒီဆက်လို့ရှိရင်ခန္ဓာဒါကမှလို့အရင်ပြောတဲ့အတိုင်းမနာတဲ့မျက်နှာရမှာပဲမျက်နှာတော့မျက်နှာရမှာပဲကုလသာကဇာမနှက်ရှင်နဲ့ဆိုတာနဲ့သူ့ဆက်ပြီးမှတ်လိုက်တာပေါ့ဘုရားဒါကြောင့်ကုလသာကဝင်လို့ကြာဇာမနှက်ရှိသေးတယ်ဟုတ်လားဒီလိုကဗျာပဲအတွက်ကြောင့်ဗာမြောက်ဖို့ဒီကောင်နဲ့မဲတဲ့ခါကြလို့ရှိရင်ဘုန်းကြီးပြောပြဇာမနှာတဲ့လူမှာတော့ဖြင့်နှစ်ရက်သေးတယ်ဒုဝမနာပဲနဲ့မဖို့ရဘူးသူကတော့ဘုရားကိုဆံကမှတ်ကုသိုလ်ကဗုဒ္ဓနဲ့ဆရာကသူများတရားမနာပဲနဲ့သူတို့သက်တော်ဗန်စက်ပြီကျန်တဲ့ပုဂ္ဂိုလ်ကိုသူတို့ချင်းကုသိုလ်ကဗုဒ္ဓဆရာကတပါးကျန်တဲ့ပုဂ္ဂိုလ်ကိုသူတို့မှာချင်းဆရာကနာနာမလို့ရတယ်ဆရာနာမငုံငုံပါမပဲကျန်တဲ့ပုဂ္ဂိုလ်ကိုရတယ်ဆိုတော့ဘုရားကိုကိုယ်ကထုတ်လိုက်ကြတယ်နဲ့မျိုးတော့နတ်လုံးကိုယ်နဲ့တပါးတည်းသင်္ကာရပုဒ်ရာဗာမီဆိုတာကလမ်းကဖြစ်ဖို့ပေါ့ဗျာမဲကလားဘုရားကိုယ်ဆံကဘာမှမမဲဘူးနော်နတ်လုံးကိုယ်နဲ့တပါးတည်းနဲ့တပါးရဲ့ဥပဒနာတွေလက်အမျိုးမျိုးပုံပုံတားလူတွေလူတွေဗာမီတွေဖြစ်လာတော့ကနတ်လုံးကိုယ်နဲ့တပါးတည်းဆိုတော့ကိုယ်ကဖြစ်တဲ့ချင်းစိတ်တောင်မကူရလားအဲ့ဒီပုဂ္ဂိုလ်ကဘူးတောင်မှအတဇုဆိုတဲ့ပုဂ္ဂိုလ်ကဝေဒနာဒုတိယကွာသေတံဒုတိယတဲ့ဆိုတဲ့အတိုင်းအာဟုတဇုကမြရတဲ့ဆိုတဲ့အတိုင်းနဲ့ဒုသာထာလို့မှမကြားရရလို့ရှိရင်ဒုနဲ့နှစ်တုံးကျောင်းကဘာတုံးပုဂ္ဂိုလ်ဟောတိကံပြရ။ဒါကြတော့ဝိဒ္ဓဘာသာကဒီလိုရန်တာဖြစ်ဖို့အကြောင်းရှိ
တယ်။ဟုတ်ပါဘူး။ဘယ်မှာလဲ။ဒါကနာမှုကလေးရေးကြည့်ရတာပေါ့။ဒါဖြင့်ဒါကနာမှုမရှိတဲ့နဲ့ရတာဗန္ဒာကရှိတာ။ဟုတ်ရတယ်။အဲကျန်တဲ့ပုဂ္ဂိုလ်ကရှင်။ဒါကနာပါပဲတဲ့။ဒါကြောင့်ဒါကနာသူနဲ့ဆက်ရတဲ့ဒါကနာမှုသင်္ဏတတ်စရာ။သင်္ဏတာရုပ်ပြာကဒီရန်တာဆွတ်လာတော့သူဆက်ကြပြောရတာပဲနော်။ဒါဖြင့်သင်္ဏရုပ်ပြာကဝရဏတို့မတန်ကျိုးနဲ့ကဘာတို့တာမီးဆိုပြီးတာအတတိဆိုတော့သင်္ကေတနားရတဲ့အတတိဆိုတဲ့ပုဂ္ဂိုလ်ကြားလာတဲ့အခါမှာသူကဒုက္ခဒုက္ခအယူဝါဒနဲ့ပဲမောင်းနေရှိသေးတယ်နော်သူကလည်းဆန့်ကျင်သွားတာပဲဒုက္ခဝါဒနဲ့လည်းဆန့်ကျင်သွားတာပဲဆိုတော့လေတတကံသူကရမ်းတဲ့သူကပုဂ္ဂိုလ်မဟုတ်တော့ဆန့်ကျင်လာတယ်နော်လမ်းဆုံးတဲ့အခါမှာသူသင်္ကေတဆရာကလူတွေသင်္ကေတတော့ဘုရားဟောတယ်ဘုရားဘုရားများဟောပါလို့လုံးဆိုရေရမဘုဒ္ဓပဘွားသူပြောတာနော်ရေမှာကျင်ရုံနာမဘုဒ္ဓများတို့ဘုဒ္ဓပဘွားအကြောင်းညွှန်ဖြစ်တာကြီးပဲအောင်းတယ်ပြောရုံးမှုအရှင်ဘုရားအရာချင်းတို့ရဲ့တန်ခိုင်ရှိတဲ့ရုံးညာတရားအကြောင်းတရားကြောင့်ဖြစ်တော့အကြောင်းဆိုရင်ကျုပ်ဆုံးမှာပဲဆိုပြီးခန္ဓာညာဟဲ့ခန္ဓာညာလိုက်တော့နှစ်သိန်းကျင်းကဘာတင်းကာလတည်းရှိရှိပြီးတော့ဗာရမီကလည်းဖွင့်ပေးမှာလေလဲနေရတဲ့ပြတ်တာကိုအာရုံပြန်လို့ဉာဏ်ဉာဏ်မပေါက်သေးဖြစ်ဒီကရာမျိုးတော့ဘုဒ္ဓဘုရားတို့ကပါဒီကံဥပဒ္ဒါတော့အာရုံပြန်စက်မျိုးရောဆိုတော့တောင်းဩဝံဝါဒီမာသမနောဆိုတဲ့ကာသာလေးလို့သူတို့ပြောကြဟောလိုက်တဲ့အကျောင်းရှိအကျိုးရှိအကျောင်းဆုံးအကျိုးဆုံးကိုကြတော့ဘာသာဓမ္မတို့အရှင်းနဲ့အပြက်ကိုဒီဉာဏ်နဲ့ထင်သွားအဲ့ဒီဖြစ်တဲ့ဒီဉာဏ်နဲ့ထင်ဒီကရာအဖြစ်ပြန်မောအဖြစ်ပြန်ဆုံးလို့နာရမတန်နဲ့ခန္ဓာဉာဏ်ဆက်လိုက်တာဒီနေရာတော့တော့ပါပါဒါကြောင့်ဘုရားနာမှုကသူ့နှလုံးသားမှာမှုကြိုက်သွားသူကဘုရားနာမှုရဲ့နှလုံးသားမှာအဲဘုရားနာမှုရဲ့နှလုံးသားမှာမှုရဲ့ကြိုက်သွားတယ်ရဲ့တဲ့အရှင်ဘုရားကြားနေတဲ့ဆရာတို့ကအရှင်ဘုရားဆရာကောင်းတွေတော့ဘုရားတော်တွေလုံးမျိုးရတာဒါမှဆုံးမရှိတော့ဒါရင်တို့ကနောက်ကလက်ဆက်ပါဆရာတို့တော့ဒီတော့မိတ်ဆွေတို့ကသူသားရာရှိဖို့တော့ဆိုတော့ဓမ္မမက္ကလံအလားနဲ့ဘုရားဘုရားပြောကြကြတဲ့ဆိုတာသိကြတာအဲ့ဒါကြောင့်သူမိတ်ဆွေတို့ခေါ်ကြတဲ့တဲ့တဲ့သူဆက်ဆင်းလိုက်သွားတာနမဆက်ဆင်းလိုက်သွားတာနော်ဒီတော့သူဆရာကြီးသုံးကြီးဆရာကြီးကသူသိသေးတယ်သူအဲ့ဒီမှာလည်းပရိသတ်ဒီကိစ္စကလည်းနေတာသုံးကြီးဆရာကြီးကအော်ဆရာကြီးကလည်းနေတယ်ဆရာကြီးကသွားဒီကိစ္စကလည်းခေါင်းမှာပဲသူကဆရာကြီးနဲ့ခေါ်ကြတယ်သူသူရဲ့သားကကျွန်တော်ကလည်းအလုံးလည်းခေါ်ကြတဲ့ဆိုတော့တခါရပါန်တော့နမတခါရလိုက်ပါ။ငါကဇမောရံခေါ်လာတဲ့ခါရသူကဒီကံပြေပြန်ပါပဲ။ဒီကံဟိုကဘာရမလို့အကြောင်းဆိုရင်အကျေအကြောင်းဆိုရင်ကျုပ်ဖြစ်တာပဲ။အကြောင်းဆိုရင်ကျုပ်ဖြစ်တာပဲ။ဆိုတာကိုသူခေါ်လိုက်တဲ့ကဲသူကလည်းဟုတ်ဒီပဲပြန်နာရလို့တတ်တော့ဒီပြန်နာပဲ။အဲ့ဒါဒီကံရပါတဲ့ကိုယ်ဆိုတော့အကြောင်းကိုရင်ကျုပ်ဖြစ်တယ်အကြောင်းဆိုရင်ကျုပ်ဖြစ်တယ်ဆိုတော့ဘောဓိယမဆိုတဲ့ဓမ္မကိုအဖြစ်နဲ့အပြည့်ဖြစ်တယ်ဆိုတာသူကြည့်ရမယ်။အဲ့ဒါအဖြစ်နဲ့အပြည့်နဲ့ဉာဏ်နဲ့ဆက်ဆက်သွားတဲ့နှလုံးမှန်တော့တာ။တခါကြပါဘုရားနဲ့ဉာဏ်ဟာပါလို့ရှိရင်အဲနှလုံးမှန်လို့ရှိရင်နာထားတဲ့တရားကလည်းဒီကောင်းနှလုံးကြောင့်ပြောလို့ဒီကောင်းဆိုရင်စိတ်ဆန္ဒတာပါဒီပါတယ်တခါဓမ္မကနော်နာပါရကြရလေဒီကောင်းနော်အဲနာပါရကြရလေစွတ်ပြကုန်နာထားရတယ်ကိုညာတဲ့နာရစွတ်ပြတဲ့စုကြည့်တာကျွလို့ရှင်ဒါတောတာကံကူမှာသူကြရတယ်လို့စွန့်တဲ့ဆိုဖြာဘာမှတန်ရမရှိဘူးတခါကြနာပါရကြရပါလေမြစ်ပါရကတန်ခါရဆိုတော့ဘုရားခေါ်မှာလားအဲတန်ခါရကြရပြက်ပြီဆိုတော့အစွန်းနဲ့ပြက်ခါမလို့ဘူးလားသူကစွတ်တဲ့ကုန်နာလည်းဒါပဲပြင်နာရောရဒုတိယကနာသာသူစုရတဲ့ကနာပါဘုရားရတဲ့ဆိုရင်ကိုယ့်ကိုယ်ဆန္ဒသူစက်ပြီးရအောင်နာထားတဲ့ဘုရားနဲ့ကိုယ်နှောင်းကလိုက်တယ်ကောက်ဆက်သွားလို့ဖြစ်တယ်ဘာသာဝိမမလိုပါဘူးဘုံသူနဲ့မိဂံမောင်ဉာဏ်လိုက်ဆိုရင်ဘာသာဝိမမလိုပါဘူးဆိုတော့အခုကတဏ္ဍာကမှာခေါ်တော်မူတာသဘောကျသူစုရတဲ့ကနာလည်းဒီကောင်းနဲ့ဆန္ဒနာခေါ်တယ်လေဒီကောင်းနဲ့ခေါ်တယ်ဘာသာဘာသာရတော့ဒါတရားရတဲ့ကျမ်းစာကိုသိကြလို့ဘယ်လိုလဲပြောရတယ်သိကြလို့ကလည်းမြေတတ်တဲ့ဘုရားသိကြကြဘုရားထောက်ခံတဲ့ကျမ်းစာကိုသိကြလို့ကလည်းမြေတတ်တဲ့
သိတရားလို့ဆိုရင်ဘာလို့မျိုးနဲ့ရှိရလဲလုံနေရတာတော့လုံနေတာပဲဒီဘုရားမှာများစနေတာများသိလို့ရလားဆိုပြီးကိုယ်ကံတွေကကိုယ့်ကိုယ်ကိုယ်စားကကိုယ်လို့ဆိုရင်မကောင်းတော့ပါရှင်နဲ့ဆိုတာလုံနေနဲ့တားတယ်ဘုရားကတားတယ်အော်ဒီကရဲတားနေကုန်နေစဉ်းနေနေဘုရားရာနဲ့ပြောလိုက်ကြားလိုက်မျိုးသွားတာတော့ဒီလာကျန်အခုဆရာကြီးပြောတော့ဆိုမလဲဘူးသင်တယ်လို့ပြောကြတယ်ကိုယ်ကိုယ်ကိုကုက္ကုသတ်တယ်မောင်နေတော့ကြာကိုယ်ကိုယ်ကိုပါတယ်ကိုယ်ကိုယ်ကုက္ကုသတ်ဖြစ်လို့ဆိုရင်တရားရတော့တန်းတန်းနဲ့ဟိုကသစ္စာကကုက္ကုသတ်ကတားဘူးခန္ဓာရင်းဆိုလို့အဲ့ဒါကြောင့်ဘယ်ရမလဲဘူးလေတဲ့ဒီလိုကြောက်ရမှာပါလေကိုယ့်ကိုယ်ကိုယ်စံကိုယ်စံရတာကိုယ်ကားလို့ရှင်တာဘုရားကတောင်းပြီးဘူးပေါ့ဗျာအခုဘုန်းကြီးပြောတဲ့တရားရတဲ့မူတဲ့အတိုင်းသင်္ဓေဥပ္ပယကျင့်ကြည့်တာမျိုးရှင်တာပဲသိစားလုံတော့နောက်ပေတော့ဒီကမှာရှင်မနာဟောတာလေဘုရားကထောက်ခံရသိခါလို့သိပြီးကြောက်ရလုံတော့တဲ့ကိုယ်စံရကိုယ်ကြောက်ကိုယ့်ကိုယ်ကိုယ်စံကိုယ်ကြောက်ဒီခါလာကျိုးစံနဲ့ကျိုးစားလို့ရှင်ရှင်ဓမ္မကိုရရမှာလေရောကြ။ကြာ။ဒါကြောင့်သာဝင်မှုကပေါ်ရည်။မှန်ပါဗျာ။မှာတဲ့ရာရမကဘယ်လိုလာတဲ့ကရမဆိုတော့ဟောအပန်းနဲ့ရမ်းနဲ့ရှင်းနေနေရမ်းနဲ့ဝဲနဲ့အကြမ်းနဲ့တော့တန်းတာမဆက်နိုင်ပါဘူးတကယ်ကြီးဘူး။သူပြောရတာမျိုးသူကဒါကဒီနေ့ဆက်နိုင်ဘူး။ယူအောင်လုပ်လို့ရှင်တော့လုပ်တော့လဲရပါပဲ။ဖြစ်ဖို့ရလွယ်မောက်လည်းပါမလားဆိုတော့ဝိသုဒ္ဓဆံလာခြင်း။ရောကြ။ကြာ။ဒီကဒိဋ္ဌာရဲ့အခုတို့ကများလိုက်တာအမကမျိုးကသင်္ခေတာမသိမှုတွေအုပ်ချုပ်ကြည့်ကြလားမသိလို့တူတော့ပုံနေခဲ့တယ်ဆိုပြီးအဲ့ဒီပုဂ္ဂိုလ်စာကမလားဘူးလာလို့ရှိရင်အဲ့ဒီဝိသုဒ္ဓတန်နဲ့ပုဂ္ဂိုလ်စာဆိုတာသင်္ခေတာပြောခဲ့ပါတယ်ဒကာဓမ္မတို့ညယနာဆိုတာပြိဋ္ဌာလာကြတာကကိုယ်ကိုယ်ရင်ပြိဋ္ဌာကကိုယ့်ဟာကိုတားယူတာတားယူတာကိုယ်ပြိဋ္ဌာကကိုယ်တားတာဖြစ်လို့တော့ကြသင်္ကြန်ဓမ္မတွေဒီလိုဆိုမထားရနဲ့ဆိုတာသူပြောတယ်။ဒီဝိသကံတွေကိုနဲ့နာတဲ့လူကြီးရ။ဘာမှတန်ခိုးရမရှိတာနဲ့တဲ့ဓမ္မတွေဘယ်တော့ဆုံးဘူးလို့ဘယ်တော့ဘူးနင်းဘူး။ဒါပြန်ဒီတဏ္ဍာရိယတံမရှိမိကမိစ္ဆာလို့ရှိမရှိရ။ဓမ္မတွေရတာပါပဲလို့ဆိုတော့လေဒီနေ့ရတဲ့ဒုစရပြောတယ်ခင်ဗျာ။အဲ့တော့ဒီကငါတို့ကမသိဘူးငါတို့ကမှုတ်ကြီးပဲဒါတွေအရေးမကြီးနဲ့ဒါတွေကမှမဆိုင်ဘူးဒါတွေဘာမှမဆိုင်ပါဘူးစေတနာတရားမူတာတော့ဆိုရင်ဒီတိုင်းမှမှုတ်ကြရတာပါပဲနောက်ဒီအခုပြောတဲ့နှလုံးနဲ့မှန်ပြီးကြတာကိုယ်နဲ့လေရတဲ့တရားနှလုံးနဲ့မှန်မှုနဲ့ကြုံကြတော့ကိုဒီမျိုးတွေကြုံကြကြည့်ကြတာဒါတွေမင်းကပုံမှန်နဲ့စိုက်ထားလိုက်တာပါပဲဆိုတာတရားတော်မှာကိုစဉ်းစားတယ်တန်ခိုးအမှကြီးများတမိလုံးကြီးနမောမိဂုရောသူကြမနာမသံဃာရပုဂ္ဂိုလ်ကလည်းဆရာကလည်းတန်ခိုးရသမဂုရောသံတက်ကံမြူတဲ့ဘုမစာရင်းနဲ့ဟောလိုက်တဲ့ခါကျတော့မင်းကဂုရောမင်းကဒိဋ္ဌာကံမင်းကအတိတ်ကံတွေကနဲ့အနာဂတ်ကံတွေကနဲ့ဒီသစ္စာမျိုးကနဲ့တော့ဒါကရင်တလုံးမှန်လို့ကျမ်းပါဆိုတော့လေဒါကလည်းကျမ်းပါတတ္တဝံကံမျိုးတတ္တဝံကဖြစ်တာပါပဲအဲ့ဒါတန်ကြီးဟုတ်တာကိုခမားတော့ကအလကားမျိုးအကျိုးထုတ်ပြီးတော့ကပုဂ္ဂိုလ်ကစွန့်လို့ကောပုဂ္ဂိုလ်ကသာကိုတားတယ်ပုဂ္ဂိုလ်ကတရားကိုတမိရခမိရကိုလည်းဟောတယ်တော့မောင်မင်းနဲ့မှတ်ကြတယ်နိဝရဏတရားမဟုတ်ဘူးကဒါလည်းဟောတယ်နိဝရဏတရားဆိုတော့ကသူများလောက်တဲ့နိဝရဏလားလို့မျိုးတဲ့ကကိုယ့်ဟာကိုတတ်ဆိုတဲ့နိဝရဏမောင်မင်းသူများလောက်တာလားဟုတ်ပါဘူးဘောဘတ်ဆိုကိုယ်ကိုယ်လုံးကကိုယ်ဖြစ်တယ်တပည့်ပြအဲဥမာငါတရားဓမ္မလို့ပြောလို့အဲဒါကမရမကြသမီးကမရမကြလို့အမေလုပ်တဲ့ပုဂ္ဂိုလ်ဆွေလုပ်တဲ့ပုဂ္ဂိုလ်ကအဲ့ရတဲ့ဆိုဟောတာကမျိုးကတော့အိတ်နေကြတာပဲဒီနားနာလည်းကားလည်းအိတ်နေသမီးကလည်းကိုယ်ကကကိုယ်လုံးတို့မျိုးကြတာတော့မတတ်နိုင်ဘူးသူတို့ကလိုက်တာလို့ဆိုလို့ရတယ်သူတို့ကကားလည်းအိတ်နေသမီးကလည်းအိတ်နေကြကိုယ်ဟာကိုအမေရဲ့ဒေနုံဆုံးကြည့်ကြတာကပုဂ္ဂိုလ်ဆက်ကံရရှင်းနေတာတော့ဘာလို့မှမတတ်နိုင်ဘူး။မှန်ပါဗျာ။တခါကြာ။အဲ့ဒီတော့ဝါရမရေရင်းကိုပါတဲ့ဆိုလေလေးနဲ့မှတ်ကြပါဆိုတာကိုမစ္စတ်ဖဲပြောတဲ့ဆိုင်။မှန်မှတ်လို့ကြားလည်းမရှိပါဘူးနော်။သူ့နာမကဘာလဲ။ဒါကနှစ်နာမက။အဲပြောတတ်တဲ့ဆိုရင်နာထားတာနဲ့နာရဲ့ဆိုရင်သူ့ရှိလိုက်တဲ့အခါမှာ
เอ๊ะตะแฟแฟเก็บมาเลยคือมันมันตีดาตะแฟแฟเออบาจารย์มึงเลยเป็นกระเลยมึงเลยเลยมันไอ้ที่มึงเจอเจอกันน่ะมาเลยคือได้อะไรคือฉันได้ปุ๊บแล้วก็ซื้อเลยคือแล้วตกก็ได้เตรียมมาให้ละทุกคนน่ะก็ตะดันดีอ่ะทุกคนเออมาแล้วท่านดูอธิบดีเฮ้ยท่านท่านน่ะมาแล้วเนี่ยนะอธิบดีเนี่ยแม่เนี่ยตั้งรอเออนี่คือเจอแล้วทุกคนเนี่ยดูเสียว่าทุกคนเนี่ยไม่รู้อำนาจไม่รู้เนี่ยถ้าอย่างทุกคนเนี่ยได้แล้วจับตะบะจ๊ะเนี่ยนะถ้าอย่างเราเนี่ยรู้ธรรมดาเนี่ยเลยจังจังนะพระองค์ก็เลยให้เฮ้ยเราเลยเจอเปียจังการเลยเปียโกรธเลยเจอเปียพระองค์เป็นกระเมจีกันแล้วได้ไปเปียมรรคนันโดหาตมากว่าเด้อคืออตวิเนี่ยไม่ได้นานะไม่ได้เสียทีชื่อก็นัดตั้งชื่อเนี่ยกว่าตรงตาละตาลงแล้วว่าเนี่ยสุขสุตังนี่ก็แล้วแต่แล้วแต่อ่ะพอที่กันต้องช่วยอ่ะแล้วเตรียมมาครับพอแล้วพระก็ทักกันว่าเตชันไม่รู้ล่ะเออจ้ะถึงได้อารมณ์นี่ป้าคุณไม่เชื่อขึ้นไม่ต้องเชื่อมากกว่าครับมันเดินเข้ามาดูก็ว่าตึกสุตัตตะว่าฮะသေးကပြန်ပြီးပြောဖုံးနေဒါနအစသူကလည်းသမထဥပဒနာဆုံးလို့သူတို့ကသိုးထားတယ်။ဘယ်လိုမဆိုးပါဘူး။တပည့်ပြ။ဟုတ်။ဘယ်လိုမဆိုးပါဘူး။ဒါတွေကခုခုကလို့ဆိုတာတဲ့။အခုမိဘကလည်းဝိညာဉ်နဲ့ပုဂ္ဂိုလ်ကိုယ်ရကိုယ်ဆံကမပါဘူးတဲ့။တပည့်ပြ။ဒါကမလိုဘူးသူကခုပဲလိုတယ်ဆိုတာလို့ဖြင့်လုံးနဲ့နဲ့မှတ်ဖို့ပါပဲ။အာဘုန်းကြီးကခဏဝန်ပြောနေတာလို့ဒီလိုမျိုးရှိပါနဲ့။ဒီလိုဆက်ကြရှင်သာရိပုတ္တရာနဲ့ရှင်သုတ္တရာမျိုးတဲ့အခြေအမျိုးစုကိုလည်းထိုက်တဲ့ပြန်လည်းကဘုရားကလည်းသာရိပုတ္တရာမဟုတ်လားလို့တောင်းငါတရားမနာရလို့ရှင်နှစ်ပင်ကျင်းနေပါသူရှိသေးတာဟောတုကံဖြစ်တယ်ဘုရားနာနာကလည်းဘုရားတရားကြတဲ့ဘုရားနှလုံးသားမှန်မှုရှိလို့ရှင်ရရပါတယ်ဆိုတဲ့အကြောင်းကိုဒီတော်ကလေးကသာရိတော်မှာဒီစာကြသူလည်းဟောတော့ဘုရားကထောက်ခံပြီးသိသိထားတဲ့တွေ့တံရဆုရမောင်တို့တက္ကနာတို့လူတွေ။ဒါကဓမ္မတို့ခဏကဘုန်းကြီးပြောတဲ့ချက်တွေကဓမ္မတို့ပေါ်၌ယဉ်ကျေး။ငါတို့ကမြေကထင်ရတာမြေကမကြဘူးမလာနဲ့ဘာမှသိချင်မဖြစ်။တခါကြငါတို့ကစံတာဒါလည်းမလာခဲ့နဲ့။မလာခဲ့နဲ့တဲ့ကဘုန်းကြီးပြောတဲ့ဝေနာဝနာလည်းပဲစိတ်ကုန်နာလည်းပဲရုပ်ကုန်နာလည်းပဲသစ္စာဝနာလည်းတစ္ဆာရူပါပဲ။နားလည်းကားတာစတတ်မှာလားတဲ့။တဘကြနားလည်းထားတာပါလားလို့အဲ့ဒါငါတို့ကစာမတတ်ဘူးလို့ခင်ဗျားတို့ပြောတာကကိုယ်စာတတ်တာကမှစာတတ်ထားတယ်လို့ဘုရားမသိတယ်လို့တော့မရဘူးခင်ဗျားတို့တမန်စာကိုကြွားစားပြီးမြုံမှစာတတ်လို့သင်နေတော့ဆက်တယ်ဘူးလည်းမဟုတ်ပါဘူးတဲ့ဘူးလည်းမဟုတ်ပါဘူးဓမ္မကပြောလို့ကြားကြတာခန္ဓာထဲမှာတရားနာတဲ့ကတရားနာရတယ်ဆိုတာအဲ့ဒါစာတတ်ပါတာတရားနာရလို့ပြုရင်ကြာရတဲ့ဝေဒနာကိုသစ္စာပဲဟန်တာသစ္စာသိရတယ်ဘုရားရဲ့ဆိုတော့သစ္စာမှာလမ်းဆုံးတာပဲသစ္စာသစ္စာဆိုတော့အော်ခဏခဏထောက်ပြန်ပြည့်စုံတာဆိုတာပဲရုပ်ဆိုတဲ့ရုပ်တုကိုကုတ်တုဆိုတဲ့အတိုင်းပြည့်စုံတာရုပ်ခေါ်တာပဲဆိုတော့ဒါတွေကဘာလို့စတတ်နေတာလို့ပြောဗျာဘယ်မှာလဲသာသနာ့ဥပဒါရနေတာစတတ်ပြီးတော့ဆိုတော့ကိုယ့်အကူမသိရဘူးဘုမဟောတတ်တာကစတယ်အမှန်တရားကိုစာကြမ်းပါဆိုတော့ဩဃာတာမပါရံနဲ့ခင်ဗျားတို့ကဘယ်ဆုကိုမဟုတ်ဘူးသင်နေတော့ဖတ်ကြတယ်။ဒါကြဩဃာတာမပါရံနဲ့ဘယ်ဆုကိုဘုံတော့ဆက်ပြန်ဘယ်မခိုးရသေးဘူးလို့ဩဃာတာဆိုတာခိုးရသူစံတိုင်းကခိုးရတာမဟုတ်သေးဘူး။ခိုးရတဲ့အခါကျတော့ဥပ္ပိသကြမ်းကခိုးတဲ့ဥစ္စာပဲဩဃာတာမပါလို့ဘယ်ဆုကိုမဖြစ်ဘူးဆိုတော့မဖြစ်ဘူး။ရုံးနေရခင်ဗျားတို့သင်ကြတယ်အင်းကိုမှသူကကြဲထားတယ်နားကိုကြဲကံကြဲသူကြီးကတစ်ဆင့်ကြားတယ်နဲ့လမ်းဆုံးနေမှာဆိုလို့အမျိုးရင်းထော်ပြီးကြဲပါတယ်ဆိုတာကိုလည်းသိချင်မှာပါကြဲကံကြဲနဲ့လမ်းဆုံးမှာသူ့သက်စွာကောင်းနေလို့ကရှင်းနော်အင်းဒါဖြင့်ဘုရားရမတို့တတ္တကံသူခြင်းနဲ့ဘုံသူကံနဲ့မိဒ္ဓံငုံခြင်းနဲ့အဘယ်လိုပါကတော့သံဃာတော်တို့နည်းနဲ့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းနဲ့မိဂံနေတာလို့ဆိုရင်အနာဘယ်မဖြစ်ပါလဲ။ဒါပါလို့ဘုရားကဒီငင်းန
မဲ့ရင်စပါမှာတမာရုပ်ကပုရိသေမှာကြားလို့ရှိပြီးကျမ်းမာပြီးသုနာလိုက်တာမှတ်လိုက်တာအဲ့ဒါနတ်သားဟောတဲ့နေရာမလို့ရှိနေလို့တမာရုပ်ကလည်းတိုင်နေတဲ့ဆိုရင်မဲ့ရင်စပါကိုခေါင်းဆောင်ကိုမှတ်လိုက်တာတပည့်ကဘာမှမဆဲကျေးဇူးတော်ရေးပြေးရေးပေါ့ကွာမှန်ပါဘူးဒီမဆဲနဲ့ညီရဲရဲဒီတစ်ချက်ဟာဒကာရမကိုခင်ဗျားကကူညီထားမှန်ပါဘူးနောက်တစ်ခါနှလုံးသားမှန်မှုလေးကိုခင်ဗျားတို့ကခန္ဓာကိုယ်ညံ့နဲ့တက်ဆိုလိုက်ပါဘုရားတက်ဆိုလိုက်တော့ကြာကြလို့ရှင်ပြအပြည့်နဲ့နဲ့လာတိုက်သွားရင်ဘုရားဘာလို့လဲမလဲတော့ပါဘူးဆိုတော့ပြေးကြလားဘုရားအဲ့ဒါကြောင့်ဓာရမီတွေဓာရီဆရုပ်သာဓာရမီဆိုတာဒီကကဖြည့်ရတော့ဟုတ်တယ်တဲ့ဂုံကြီးကနဲ့မိစ္ဆာမင်းကဘာလို့လဲဘုရားမိစ္ဆာရောတူးကြရဲ့မိစ္ဆာတမျိုးရဲ့ရှိတာတော့ရတယ်မိမယူမယ်ဆိုလို့ရှိရင်မလိုတော့ပါမလိုပါဘူးဘယ်လိုလဲဘယ်လိုလဲဒီကဆောင်ကပြင်ကန်းနဲ့လည်းဆိုရင်လို့ပါဘုရားနာတာဒါဖြစ်နေတာဘုရားဒါကခန္ဓာကမှာတက်တာဇာတာအစ်စ်ပါတပည့်ကြာဇာတာတက်တာဇာတာမဟုတ်ပါဘူးဘုဒ္ဓလာကြီးကဘုရားတမန်ဆောင်ပြီးဇာတာတက်လို့ဘုရားကသူလာဝတ်ကြတယ်လို့ဆိုတာပြညာကမိမမရဘူးသူပဲဟောတာပဲဘုရားတမန်ဆောင်ပြီးဟောတာပါဘုရားသမန်ကောင်းဘုရားရဲ့မြတ်စွာဘုရားလာကြတာ။အဲဒါယောဂါရောဇာတိကအယောဂဘူရိပင်ရောနှလုံးမပြောင်းလို့ရှင်ခန္ဓာကိုယ်ရောယောဂတန်ကိုဇာရနဲ့ဟောင်းမပြောင်းလို့ရှင်မင်းရခါရပြီအကုန်ဟာအမှတ်ကဖြစ်တယ်ကွာပညာကဖြစ်တယ်ပညာမဖြစ်ဘူးလို့ဒေသာဟောတာ။တပည့်ကအပြင်းတရားရမလို့ဘုရားကဒါဆိုရင်တန်ခိုးရတယ်လို့ရှင်းပြတာဒီဆရာပဲဆိုတာကိုယ်ကရှင်းတတ်ကိုယ်ကရောနားမရပါနဲ့ဖြစ်ဖြစ်ပါစရာရောဆရာရဲ့ကိုစားပြောင်းဘုရားရဲ့ဘုရားဆုံးတဲ့ငါကျင်းကစင်တာရုပ်တရားရောကိုယ်ရံတရားနာပြီးကိုယ်ရံနှလုံးသွင်းနေကြသူတို့ကိုယ်ရံရတယ်သူတို့ဖြစ်စဉ်ကိုအမှန်ပြောတာကိုလည်းခင်ဗျားတို့ကြားသိကြမူလတဏ္ဍာကဓာတုတော်ထုတ်ပြောဘူးသူတော်ကရူကဓာတုတော်ထုတ်ပြောတော့ခင်ဗျားတို့ကဘာမှမကြည့်တယ်ဒီကသူများပြောတာများနဲ့သင်္ကေတလေးကိုကိုယ်တိုင်ရမယ်ကိုယ့်ကိုယ်ကိုစားတာကိုယ်မနှိမ့်ချက်ပါစေနဲ့ဆိုတာလေးခွန်းနဲ့တားမကားရဘူးဘောပါရင်နော်အဲဒါကငရမလို့ဘောရတာကိုတဲ့ဒါဆိုငါတို့ဘုံနဲ့ဆက်တတ်တဲ့ကြားကအင်းပါရမှာပဲဘောဆိုတာလည်းမဆုံးလို့မှာဒါကဓမ္မတော့မှတ်ဝိဇ္ဇာတုံးပုံကိုကိုယ်ကအခုခုံးမှာပါပါလူရတဲ့မျိုးရဲ့ကျင်းထုံးလိုက်လို့ကျင်းတယ်ဖြစ်ပြတယ်ဟုတ်ပါဘူးတခါပြလူရတဲ့မျိုးရဲ့ကျင်းထုံးလိုက်ဖြစ်ပြတယ်ဟာမြတ်တာလည်းရှိတယ်ဒုက္ခလည်းရှိတယ်အနတ္တလည်းရှိတယ်နော်မြတ်တာလည်းဖြစ်ပြတယ်ဒုက္ခလည်းဖြစ်ပြတယ်အနတ္တလည်းဖြစ်ပြတယ်အဲ့ဒါလူရတဲ့မျိုးကျင်းကျင်းထုံးပြီးတခါလားဓာရကံကဘယ်ကံဘယ်ဌာနဘယ်စိတ်ကံအရောက်ဆိုင်ဆင်လို့လဲနော်မြတ်တာဒုက္ခနဲ့တိုက်ဆိုင်ဆင်လို့ဆိုင်ရတယ်ဟုတ်ပါဘူးတခါပြအဲ့ဒါလူရတဲ့မျိုးထုံးလိုက်တော့ဘယ်မှာလမ်းဆုံးကြပါလေဘုရားဆိုတာနိစ္စကသာငတ်တာကလမ်းဆုံးတာဘုရားကြားအဲ့ဒီဖြစ်ပြတာလေတဲ့ဘယ်မှာလမ်းဆုံးကြုံဆိုတော့မသိမပြတ်တဲ့ရှင်ကဆုံးဖြစ်ပြဖြစ်ပြအဘိဓမ္မာကိုဆုံးကဖြစ်ပြဖြစ်ပြကိုဆုံးကနိစ္စဆိုတော့ဘယ်လိုလဲမှမဖြစ်ဘယ်လိုပြောလဲမှမပြတ်တဲ့နိစ္စကသာလမ်းဆုံးဒါပဲတဘောကြဒါလည်းဒီနေ့ပြောတဲ့စကားနှစ်ပတ်မှမရှိပါသေးတဲ့ဘာရမလို့အရင်ကကဘုရားတစ်ချက်မှမပါဘူး။ဘုရားတန်ခိုးကိုကျင့်ဆိုင်နေတာတို့ဖြစ်ပြတဲ့သူ။အဲဒီဖြစ်ပြတဲ့ဒကာရမတို့ဘုရားတန်ခိုးအကျုံနဲ့ဆက်လိုက်တာဖြစ်ပြတဲ့သူရတယ်။အဲဒီဖြစ်ပြတဲ့ဒကာရမတို့ကလည်းဖြစ်ပြသူဘယ်မှာစကမ်းတန်ငါရတယ်လို့မျိုးလို့ဆိုရင်မဖြစ်မပြတ်တော့ဘူးမှာ။ဒါရမ။မဖြစ်မပြတ်တဲ့ဒကာရမတို့လည်းမဖြစ်တာနဲ့။ဘယ်လိုပြောလဲမှမပြတ်တာ။ဘုရားကမဖြစ်မပြတ်တဲ့နိဗ္ဗာန်ကလမ်းဆုံးတယ်ဆိုတဲ့ကောအာတဲ့ဘုရားမင်္ဂလာဘုရားတောင်းတို့ထဲရောက်ပါအမှန်ပါဘုရားဘုရားမင်္ဂလာကအဲဒါကြောင့်ဘုရားတောင်းတို့ရောက်လာလို့ဆိုရင်အဲ့ဒီဘုရားတောင်းတို့ကိုဒကာရမတွေကဆုံးတယ်ဘုရားဆုံးတယ်လားတောင်းရတဲ့တည်းဒါကြတော့အခုပြည့်ကြတာအကျန်းပြည့်လို့အကျိုးပြည့်ရတာအကျန်းပြည့်လို့ဘုရားအခုရတာဆိုရင်အကျန်းပြည့်ချက်ပြီးသွားလားပြည့်ပြည့်ပြည့်ရတာမိစ္ဆာဆိုတဲ့ပြားကဘယ်ကြောင်းကဘယ်ကြောင်းကမှသူကံတာကဟုတ်သေးကြတယ်တဲ့ဘုရားကမှဖြစ်တယ်လို့မဆိုပါဘူးဘုရားကမှဖြစ်တယ်ပြားကဘုရားပြားဆက်လို့ပေါ့အဲ့ဒါကြောင့်ဘုရားဆင်းကပြင်းမပြည့်တဲ့သူရောင်းကျိုးကြတာဆိုတော့ကိုလေဘုရားကတော့တတုကတုတ်ကိုလေအဲ့ဒါကြောင့်ပြောလိုက်တာဆိုတော့ကိုလေတကယ်ကံလေ
ตบกาอมตะวิธีได้ชุบไปสระบัวลาวะตายดาเพียงวารณะรู้มูลาเตยะโตยังดูกาละชุบไปอลักษณะเป็นญาติราโกสระโหตะญาณเนี่ยအဲဒီကနေဒီမြတ်တော်ဘုရားနဲ့မိစ္ဆာတူကြရတာဒါကလည်းလူတွေကြောက်နေကြတယ်အဲ့ဒါမပါဘူးပြည်ကအကြောင်းကသင်္ကြန်နဲ့ဥစ္စာကမကျောင်းတူတက်ခုသနာတော်ရောက်မှုတော်ဟောတူဥစ္စာကလေတော့ဥစ္စာကရရဲ့ရှင်နေဥစ္စာကတရရတာနဲ့ဘုရားဥစ္စာနဲ့သိဖို့တူဆိုပြီးတော့ဒီတူပါလူတွေနဲ့မြဲတာပဲခရရကမိစ္ဆာကိုအញ្ញံဆုံးသမားကုန်ပြီမိဗံကိုအញ្ញံကုန်တဲ့အញ្ញံရောက်နေတဲ့သမားကုန်တဲ့ဘုရားဟောပါဗျာမိဗံအញ្ញံမိဗံသမားကုန်တဲ့ကြောင့်အဲ့ဒါမိဗံကိုအញ្ញံရောက်တဲ့အញ្ញံရောက်တဲ့ဘုရားသမားဆုတ်တဲ့ဘုရားဘုရားကကြွယ်ပါဗျာတဲ့သင်္ခေအဲ့ဒီသမားဆုတ်တဲ့ဘုရားဆိုတာခရရရကိုလွန်ပါဘူးတပည့်ပြားသမားဆုတ်တဲ့ဘုရားခရရရရှိလို့အဲ့သမားဆုတ်တဲ့ဘုရားခရရရဆိုတဲ့သဘောမူဆရာရရကျက်တန်ခါရမြန်မာလာရှိအကျင့်ကြကြတာဆရာရရရှိလို့မရှိတော့ပါဘူးတဲ့ဒါတော့မိစ္ဆာဒုရတာရှိရတာဆရာရရမရှိပါဘူးဥပ္ပန္နမိစ္ဆာတဲ့သင်္ကေဆရာရရကိုလွန်တဲ့မိစ္ဆာဥပ္ပန္နကရောဂဆိုနေသင်္ကေရောဂလေးပါးကိုပုံပြနေတယ်ဆိုတော့အာတော်နဲ့အာတော်နဲ့ရောဂအကျိုးပါပဲရောဂလေးပါးကိုပုံပြနေတယ်သင်္ကေညတ်တော့ပြင်းငဲတာမြတ်သားကမြဲဆိုတာမဂ္ဂင်စေတ္တခန္ဓာကိုယ်ရဲ့ရောက်မှာဒီတော့မှာဆိုရဟငဲတယ်နော်မြတ်လို့ဆိုရင်မဂ္ဂင်စေတ္တမြဲတိုးလို့ဆိုရင်ဒီတော့ဟာဥမာနဲ့သံဃာနဲ့ဆက်ကြနေမှာဗုဒ္ဓဘာသာအဲမြတ်တဲ့ဆရာကသိစ္ဆာမှန်လို့ပြောတယ်မဂ္ဂင်စေတ္တဝန်းနဲ့မြဲတိုးလို့ဒါကြောင့်ဥစ္စာကဝိမစာရီရဲ့သင်္ခေသင်္ခေတကယ်ရောခန္ဓာကိုယ်ရဲ့မှာဆိုရငဲတာအဲ့ဒါကိုလည်းသူ့လိုကျမှာတယ်နော်ဘုရားမြတ်တဏ္ဍာန်ပြောတဲ့မဟုတ်လို့ပြောတဲ့မြတ်တဲ့ဘုရားဆိုတာကိုလည်းဓမ္မကမိစ္ဆာမှတ်ထားတယ်။မဟုတ်လို့ဘုရားတဲ့အတော်များများကမြတ်တဲ့မိစ္ဆာကိုပြီးတော့အញ្ញံလို့ပြောတာကဘုရားတဏ္ဍာန်ကိုမြူးတကာက။အာဒါကြောင့်ဘုရားကမြဲတာတယ်တဲ့ဘုရားရှင်ကိုလည်းမြူးတာ။တပည့်တွေကနာရမ်းမှုမြူးလို့တာရတယ်ဟောလိုက်။အလုံးစုံကွာတဲ့ခန္ဓာရောင်းကတတ်ပြီးသိရပါတယ်။အဲ့ဒါကိုဓမ္မနာဒုက္ခမခွဲလန်းလို့ရှင်ရပါတယ်ကွာ။ဘုရားအနာနာတကယ်တခုခုရှိတာပဲနော်အဲ့ဒါကနာနာလည်းမက်ကပလိုက်ရပါဘုရားရတယ်ဟောတာအဲ့ဒီရတာတွေကငါအများတော်ဟောတာတဲ့သူတို့ကြောင့်မင်းကိုပြောမယ်သရုပ်ဖြင့်ဖြင့်ကွာတဲ့ဝေဒနာသုံးပါးကပြည့်စုပါဘူးဒီကုန်းစုပ်ပါဘုရားတရားနာလို့ဘာလို့ဘာရမလို့သူတိုင်းပါလို့အဲရံကုန်ကဝေဒနာသုတ္တရာဘက်ကအဲ့ဒါကမက်ဒုက္ခကသာဓုရောင်သာတို့မိစ္ဆာမိစ္ဆာတို့ဝိရဒာမိစ္ဆာတို့ညရောမိစ္ဆာတို့ပြိဋ္ဌာမိစ္ဆာတို့ဝိရဒိသာဓုရောင်သာတို့ညရောမိစ္ဆာတို့ဥပတံတော်အပရိပတံပြိဋ္ဌာကာယတုဒီတရားတွေဆိုတာဒီဝေနာသုံးမျိုးဆိုတာမင်းရဲ့စုပြုတ္တကာကနေလို့ဖြင့်ကွာတောင်းတာရဲ့ကနာသူသောပါတော့တောင်းတာကနာဆိုလို့ဖြင့်နတ်ဆက်ကိုသူတဲ့သူဥပါဒုတုတဲ့ဥပါဒမလာဘူးတနာကိုဥပါဒမလာပါဘူးကွာဘာကြောင့်နတ်ဆက်ကိုသူတဲ့သူဥပါဒုတုမကုန်မကူတဲ့တရားမှာဥပါဒံနဲ့ဆွဲလမ်းနေမှရှိပါဘူးအဲ့ဒီကြတာသူ့ငါကြတယ်သူတန်းမြမစရိယံဆိုတာသူတို့ကြောင့်ဖြစ်ပါတော့ကွာလို့ဝေနာသုံးပါးကမလှဲ့ရှိပါလို့ဒါကြောင့်နဲ့ဟုတ်တယ်မဟုတ်ဘူးဘာကြောင့်အဲ့ဒါအကြမ်းနဲ့မေးတာတနာဉာဏ်ကုန်ပြီဆရာရယ်လည်းနဲ့ကိုရပ်နေလို့ဒီကအဲ့ဒါကနေတော့လည်းကတော့ဝေနာသုံးပါးကိုပရမရှင်ကဝေနာသုံးပါးရှိတယ်ကွာတဲ့ဝေနာကငရဏဖန်လို့ပြရတယ်နော်ဝေနာသုံးပါးကိုပရမရှင်ကငါကတရဉ္ဇနဲ့တွေ့အောင်လုပ်ပါနောက်သီလတရဉ္ဇနဲ့ကွာနောက်ဘာနာတရဉ္ဇနဲ့ဆိုတော့မတ်တော်လုပ်ပါဒါကကြမ်းနဲ့ဒါကရဏကိုတရားကိုဟောတယ်ဆိုတော့သဘောပြတ်ကြပါဝိနာသံဃာကိုသူ့မှုအရင်ရှိတယ်နောက်ကြွားမှုလုပ်ပါသဘောပြတ်နောက်ကြတော့ဘယ်တဲ့ပယ်မှုဝိနာနဲ့ပတ်သက်တဲ့တမားကိုအမြဲတမ်းကပယ်မှုလုပ်ပါဒါကြောင့်သူ့မှုကြွားမှုပယ်မှုပေါ့ဗျာဝိနာသံဃာကိုသိကြတာနဲ့သိကြရတဲ့ဆိုရင်ဘာလို့ရလဲအဲဒုတိယမှုကတတိယမှုကအဲဒီသုံးပါးနဲ့လုံးလုံးကျင့်ကွာတဲ့ဥပါဒေနာဒုက္ခအရိကမဒုက္ခတံပရိညာယသိကြတာတဲ့ပရိစ္ဆာနာသူနိုင်လို့ပါတဲ့
ဘာကြောင့်ဒီကတိုင်းကြပြီးကြလားသူ့ကိုယန္တစံပါရဝေနာသမ္မာသစ္စာကိုကြလားသူ့ကိုလည်းမဆံရဲနောက်ကြတဲ့အခါကျလို့ဖြစ်ရင်တဲ့ဘွားများတယ်လို့ဒုတိယလည်းလို့ဆံပါလားဘွားများတယ်လို့လေရမကံနဲ့နောက်တော်ဟုတ်လို့ဖြစ်လာမှာပါပဲအဘောကြအခုသူ့မူဘွားမူတော်မူပေါ်တယ်မှန်ပါလားဒါကသူကသူခေါ်တယ်ဆိုတာမောင်မင်းလေးကလားဘုရားကတရားဟုတ်တယ်မှန်ပါဘုရားဓမ္မကိုသူကသူခေါ်တာလေအဲ့ဒီတော့ဟိုဘုရားကကြားဟောတာကိုသင်္ကေတကြားပြုနေတော့ဘုရားတရားဓမ္မကိုသင်္ကေတမှာကစပြောင်းသူ့မှာကစပြောင်းသူ့မှာသူ့မှုပဲလို့တရားဓမ္မကိုဖတ်ကြတယ်ဘုရားသူ့မှာကြားဖို့မရောဘုရားသူ့မှာကြားဖို့မရောဘုရားသူ့မှာဆိုတာကတော့ဘုရားသူစားမှာဘုရားသူစားမှာဆန္ဒရလို့ပြောလိုက်ကအော်ဒီကောင်ကလည်းသူ့ကိုပြောအမဘာတူဘယ်လာလဲဘယ်လာမှန်းလဲအဲဆဲဆန်းကကျင်းလာလို့တခုပြောလိုက်အဲကိုယ်တန်မှာလားဒီခါကျင်းရတာလာမဲ့ကွာအမဆန်းတကားပြည့်ချက်ဆန်းတာအဲဒီခါကျင်းဆန်းတာဆင်းရဲခြင်းဒီသမုဒ္ဒေလုံးနေရတာအဲ့တော့ဒီလာတော့ဆက်ရတဲ့ဆန်းတာလာရင်အဲ့ဒါဒုက္ခဝေဒနာပဲလို့ဆန်းသိတာဘယ်ကလာလဲဘယ်ကလာလဲအဲကျန်တာကျန်တာလို့လားအဲ့လာရတာဟိုးတဲ့ငါပြောတဲ့ကံကံကြီးဟောတာကသူ့မှုကိုဟောတာတဲ့ဝေဒနာသူ့မှုတပည့်ပြဒါပြန်သူ့မှုမှာရင်ဓရမတွေဓမ္မရတဲ့ခါကျဲလို့အဲဒုက္ခဝေဒနာဆိုရင်ကိုယ်ပေါ်မှာလဲဒုက္ခဆန်းတာလို့မပြောဘူးလားဝမ်းနဲ့မဝမ်းနဲ့တဲ့ဒုက္ခကိုဟောတာဒုက္ခကနမရပေါ်တယ်ဆိုတော့ပေါ်တဲ့နေရာနဲ့နေရာနဲ့သူ့ကိုအော်ဒါဒုက္ခဒါကိုယ်ကမှာပေါ်တဲ့ဒုက္ခအဲဒါဝိညာဉ်မှာပေါ်တဲ့ဒုက္ခမတူလို့တဲ့သူ့ကြည့်ပြောတာဒါပြည့်တာမဟုတ်ဘူးကွာညာကသူ့မှုပဲသူ့ဆိုတယ်ဒါမို့ဒုက္ခရဲ့ပေါ်ရံကလည်းကိုယ်ကမှာလည်းဒါမှရတဲ့တဲ့ဆဲတဲ့ခြင်းနဲ့ဆိုတော့ခြင်းအလုံးမမလာဘူးအဲဒါကဒုက္ခဝေဒနာလည်းသူ့ဆိုဝိညာဉ်ကမဆိုင်နေတဲ့သူ့ကိုမလာဘူးအဲဒါကဝိညာဉ်ကဝိညာဉ်နဲ့ဒုက္ခပေါ်တယ်လို့မှတ်လိုက်တာအဲဒါကဒုက္ခလည်းသမှုရာဒုက္ခရောအဲဒုက္ခကြရတာဓမ္မကိုသိတာတော့အမြဲတမ်းငြိမ်းငြိမ်းငါတာဥပ္ပခာအဲငါလည်းကြရတာမမတာဒါလည်းကြရတာမမတာသုခိုးသုခိုးဝေနာလို့ပြောလို့သိနေဝေနာနဲ့ပြောလို့ကြီးအဲငါနှကောင်းတော့မငန်းငါမတာလို့အလျာဝေနာကြရတာမမတာသုခိုးအဲဒါသူရင်းကလည်းဓမ္မကိုဥပ္ပခာဘယ်လိုများပေါ်ပါလဲငဝန်းတော့မှာဆိုတော့ခါကြလို့ရှင်းရှင်းဓမ္မကိုသင်္ကာကြည့်လေအာရမပုဂ္ဂိုလ်တွေကိုအင်္ဂရိစီပြောလာတယ်ဆက်လိုက်ရဥပ္ပခါရတယ်ဒါကလည်းဘာနဲ့ပါလို့လဲလာရှိမှုရှိပြောတာဘာပဲဗျာအဲရှိမှုအိမ်မှာရှိတဲ့သူတွေကလည်းရှိမှုရှိတာပြောသူဒါကလည်းဒီပုဂ္ဂိုလ်ကလည်းဆိုတာဒါကရမရရှိမှုရှိပြောတာဒီသားလည်းဆက်လို့ရှိရင်လောကနဲ့ပြောတဲ့ဘုံမျိုးမဟုတ်ဘာကြ။ကျောင်းကြရည်ပြောတဲ့ကလေးမဟုတ်ဘူး။မဟုတ်ပါဘူးလေဥစ္စာ။သူသေးမရှိသေးသေးကတခုရှိတာ။အဲ့ဒါကြရတယ်ငါ့ဆိုတာ။အဲ့ဒီပြောနေလို့လေဥစ္စာလည်းမှတ်တယ်ဆိုဝိညာဉ်နဲ့ဥစ္စာပေါ်တယ်ဆိုတာမသိကြဘူး။အဲလမ်းကြရတာသူကြရတာဓမ္မတို့သူကနေနေမြင်ရတာမြင်နေမှတ်တယ်ဥစ္စာတွေ။အင်းဒါလည်းငါလည်းမသိဘူး။အဲသူကမှတ်တယ်လေဥစ္စာကမှတ်တယ်။ဒီပြင်းမှလည်းတူတူကအင်းကြီးကလည်းသာသာဟောတာ။ဒီပြင်းပြန်များတဲ့ဆက်ကိုစိတ်ကိုပြည့်ရတာပဲလား။အဲဒါကြောင့်ငြင်းမဲ့သူ့ဆိုရာငြင်းငါးမှတ်တာသူ့ကငြင်းမှတ်တာလေဥစ္စာကြီးမှတ်တာပါဆိုတော့တဏ္ဍာအတွက်အောင်ပြုလို့မှတ်တာ။ဘာပါကြ။တဏ္ဍာပါရ။အာမေငါကြရင်ကြရင်သူ့ပါလို့သူ့လိုကျင့်ကျင့်ညာတတ်တယ်ငါသက်တယ်အောက်မှရူ။ဘာပါကြ။ဒါရတဲ့ဘုရားရင်ကတို့သူ့မှုကြည့်တော့ပါတယ်ဘုရားကကြားဟောင်းနေတဲ့ဘယ်တဲ့ဘုရားရင်ကတို့စိတ်မှန်တတ်ခြင်းဘုရင်တို့ကြားလို့ပဲမင်းကတန်းရလက်ပြပါဘူးစမ်းလိုက်ပါတယ်နော်ဒါရတဲ့ဘုရားရင်ကတို့ကြားမှုလို့လုပ်ကြပါဘူးညာတရဏမျိုးကုရဏရဏမျိုးတိရဏရဏမျိုးဆိုတာကတော့ဝေဒဝေဒနာမပြရဘူးညာတရဏဝေဒနာပြရတယ်ဘောရဲဆုံးကြတာမပြောရဘူးတဲ့ဘောရဲဆုံးကြတာဒါဆိုလည်းမပြောရဘူးဘောရဲဆိုတော့ဒါကလည်းငါတို့မျိုးတည်းပြောနေတာမက္ကနာပါဘောရဲဆိုတာဘာနဲ့ဘောရဲမက္ကနာပါနဲ့ဘောရဲဘောရဲကသံဃာတွေသုံးလို့အဲ့ဒါဘောရဲဆုံးနဲ့သူ့ရဲ့ဆုံးနဲ့တခြားလူကမှတ်တာဘောရဲဆုံးကြတဲ့ဆုံးဆုံး
ဘာမှငါဘာလို့ငါတို့ပြောစဉ်းစဉ်းပြောလို့ရှိရင်တရားဓမ္မကိုငါဘာလို့ညာဘာပါလို့လဲဆိုတော့ငါဘာလို့ညာခင်ဗျားတို့ဇာနာလို့စတတ်တာလို့ဆိုတယ်မှန်ပါပါဘုရားသိစုတယ်ဇာနာလို့စတတ်တာငါဘာလို့ညာမှားလို့ကွာဘာလို့လဲဆိုကြလို့ဆိုရင်ဘယ်မှာမှမဟုတ်ဆိုတော့မှန်ပါဘုရားဘာမှလက်ကဒါရအဲဒါကသိမှုသူကြတာကတော့ဇာနာမှုပါဘုရားနာလို့ပဲပြုကြတာပေါ့ဗျာဘုရားမနာရင်ပြုရအဲဒါကြောင့်သူမှုလည်းနဲ့ဘုရားနာမှုနဲ့တစ်ခါတည်းရဘူးသိနေလားဘာလို့ဒီကောင်ကိုသိစက်ကူကလာကြတာဘွားမှုအလုံးဆိုတော့ဟုတ်လားဘုရားကတန်ခါးဝေဒနာပြုဘွားရတာကျတော့တစ်ခုကတစ်ခုဝါရမှာလို့ဒီတစ်ခုကဒီတစ်ခုနဲ့ဘွားရတပည့်ကဒီတစ်ခုကဘယ်နောက်ကဘွားမှုရှိမလားဘာမှမသိမှုသူတွေကတော့ဒါတော့ဗာဝိတ္တကသစ္စာဆိုလို့ဘုရားကသစ္စာပညာဗာဝိတ္တကသစ္စာဆိုလို့ဘွားမှုနဲ့တုံးတာပါရှင်သိမှုပါလေ။တပည့်ပါကဘွားမှုနဲ့သိမှုတာသူတွေရဲ့ဆင်းရဲကိုစားတာ။ဒါမျိုးကတော့ခန္ဓာတွေမှာနှစ်ခုမပေါ်ဘူးဆိုတာလေ။နှစ်ဝေဒနာပြန်မပေါ်ဘူးဆိုတာလေသဘောကျ။ဟုတ်ပါဘူး။ဒုက္ခံကတော့ဝေဒနာ။သိညာကလည်းဝေဒနာကဒီမှာလည်းခုတာလေဒီမှာလည်းခုတာ။ဘာကြ။အဲ့ဒါဘောဓိလူကဝေငါမထုမပြောင်းဘူးလို့ဟောတဲ့တဲ့ုံနဲ့ဆိုတော့သင်္ကာရုပ်ပြောရဲသူဒုက္ခနာခသင်္ကာရုပ်ပြောရဲသူဒုက္ခနာခမဝေငါမပြောင်းဘူးသူစက်ဖျက်ပြောတယ်ဖုန်းဝေစိုးရဝေကြီးစိုးတဲ့ဥဒါရကဆိုတော့ဘူဒီတစ်ခုထဲမှာသင်္ကာရုပ်ပြောရတယ်မန္တန်သူအကူပြခတ်တာကဘူဒီဆရာစုရပါဘုရားကြီးကကြားရတဲ့ခါကျတော့ဘုရားကအဲ့ဒီပူပူကနဲ့လည်းဥဒါရဆိုပြီးကာလဘာမလို့လဲသူကနမရုပ်ကမက်ကအော်ဆိုပြဓမ္မကဆိုပြီးရက်ရခပူပူကမက်ကဒီကမက်ဆိုတဲ့ပုဂ္ဂိုလ်ကသင်္ကရုပ်ကသူအာငါဥပ္ပဒေဘောရမနာလည်းကြတော့သံလို့ဥဒါနဲ့ဖြစ်တယ်မသိရဘူးဘာကမှလည်းမကြားရဘူးဘရမေကလာဥမတောင်းတယ်ဆိုတော့အဲ့ဒီပူပူကဘုရားရောသင်္ကရုပ်ကရက်ခဘုရားထိုင်နေတာသူဒီလိုစီကမှာသူ့ကိုဘုရားကလည်းမရှိပါနဲ့ကွာဒီကနေ့ကသူကကာဝေနာကိုဖက်ဟောဒီကနေ့ကဝေနာဟောတာဝေနာကဝေနာကြားတဲ့မမထာကံဆိုဒီကမှာအစုကံဝေနာရှိနေလို့ရှိရင်သူ့ညာဝေနာမပေါ်ဘူးတပည့်ပြတယ်အစုကံဝေနာထုတ်ကောင်းတာသူ့ညာဝေနာပေါ်တယ်တပည့်ပြအစုကံဝေနာမထုတ်သေးဘူးဒုက္ခဝေနာပဲဝေနာတစ်ခုတစ်ခုပဲဒုက္ခပေါ်ဒုက္ခမပေါ်ဘူးကွာ။ဒုက္ခပေါ်ဒုက္ခမပေါ်ဘူးကွာ။တပည့်ကြ။အဲ့ဒါဘုရားဓမ္မတို့ဒီကဒုက္ခပေါ်နေတယ်။ဒီကဒုက္ခနဲ့ရှိရမှာကျင့်နေတာဒုက္ခဒုက္ခကျင့်နေတယ်။မဟုတ်ဆိုတော့ဒုက္ခကိုမှတ်ပါ။မှတ်တော့မှတ်ပါဘူးနော်။အဲ့ဒါဒီကဒုက္ခဝေနာလည်းရှိရတယ်ဆိုတော့ဒုက္ခနဲ့ဒုက္ခကျင့်ကြမှာ။မတော်မပေါ်နေတာဆိုတော့ဒီကမှတ်ဒုက္ခဘုရားကဟောဘာကြမဆက်ရဘာမှမပြောသိဘူးဘုရားရှင်းပြတာအဲ့ဒါတော့ဟောနေရမှာတန်းဝေနာတွေသူ့ကိုယ်ကလည်းသူ့ကွာဘာမှလည်းသင်ကြတာဝေနာမတွေ့ဘူးနဲ့ကွာဝေနာမတွေ့ဘူးနဲ့ခရရရဆိုတော့သိပြတွေ့တယ်ဘာမှလည်းသင်ပါသေးရအပြတ်ကိုသိရမှာနော်ဘာကြောင့်လဲဆိုတော့ဒီလိုဒုက္ခဆိုတော့ဒီလိုရှိတာကဒုက္ခကျင်းနေတာဒုက္ခနဲ့ကပြောင်းနေတယ်။ဒါတခုခုဝင်တာတခုခုရမယ်ဆိုတော့ဒီတခုကခရရရကျင်းရမှာ။ဟုတ်လား။ဒါခရရရမြင်နေတရားကျင်းရ။သဘောပါလား။ဒါကြောင့်ခြေကခရရရမက်ကပက်ကခရရရမြင်နေညာဆိုတော့မက်ကမဖြစ်ဘူးလား။သဘောပါကြ။အဲ့ဒီလိုဝေမမပြောင်းနေတဲ့သူက။ဒါကြောင့်ကြားမရတဲ့သူဝေနာမတွေ့ဘူးလေလို့အတိအကျဆုံးလို့ကစတယ်ဘာငါရဲ့ဆိုမှာဒါတို့ရအဲဆရာရပြရငါဆရာကငါရရပြတာတရားလို့ရာဇဂိရိစ္ဆာပြရလုံးတာသင်္ကေတရားသူးသားကိုပြရရက်သူးလို့ပြရပြရပြရပြလို့ပြရတပည့်ကြောင်းမေပြရတဲ့ဘာရမရတဏ္ဍာမေဒီရတဲ့အတုကြီးသားလို့ဆိုရင်ဝေငါတွေ့တာကဝေငါတွေပြတ်ပြတ်မှုကိုတွေ့တာအဲပြတ်ပြတ်မှုကိုတွေ့တယ်ဆိုဒီကပြတ်ပြတ်မှုဒီကသိသိဘာကြ။ဆရာဆိုရင်ကပါတက်ပါတယ်။နောက်တန်းကတောင်းနေ။ဘုရားကြီးကမန္တာတို့နေတော့သူ့ကိုမမတ်မှုကဘာလဲဝေမာတိတာကဘာတိတာလဲ။တက်ပြတ်တာကိုသူသိ။ငါကဘုရားကဝေမာတိ
ว่ามาแล้วสงสารอ่ะเออล่ะครับพระตรุญทรงว่าสิไม่สู้ไปแล้วมาสู้ซะฮะตบปากว่าเออองค์ธรรมมาอุญญาละสุรุเจเจแท้ๆไม่ได้ป่าลูกจริงๆธรรมะนี่เดี๋ยวนี้เนี่ยมันก็ไม่มีอะไรที่จะเป็นทุกข์สักบายเลยนะเรียนเลยใช่มั้ยคุณมาเลยใช่มั้ยครับเรียนใช่มั้ยเล็กๆครับครับเรียนมามาเลยเล็กๆอ่ะนะลูกเสร็จแล้วว่าคุณก็ไปได้มั้ยไปได้มั้ยเออมาเรงอ่ะคุณละเรงอ่ะตึกมาตัวซาเข้าป่ะได้มาแล้วเรามาดูวันนี้เลยคุณมาวันนี้ไม่ขึ้นใจเรามาเจอဘာနဲ့တူကြရဲ့ရှင်ကျောင်းတွေပါတယ်ဆိုတော့အပြင်းနဲ့မနဲ့ကံပြန်ပါဘုရားတပည့်အပြင်းနဲ့မနဲ့ပါဘုရားပြည့်ဆိုတာလဲပြည့်ဆုံးမတွေ့ဘူးနော်ပြည့်ပြီးနဲ့မနဲ့သွားပြီဘာနဲ့သွားတယ်အဲပြည့်ပြီးနဲ့မနဲ့သွားကြတော့ခါကြလို့ရှင်ဘုရားဓမ္မတွေပြည့်ပြီးကအဲဒီမိစ္ဆာဆိုရဟုတ်ပါဒုက္ခဆိုဟုတ်ပါအနတ္တဆိုအာဒါဖြင့်ဘုရားဓမ္မတွေနှလုံးနဲ့ပါဒီကအခုစလုံးမဟုတ်ဘူးဗျာမဟုတ်ဘူးတပည့်တော်မဟုတ်ငါကပါလေနှလုံးသွင်းတယ်တဲ့ဒီနှလုံးကြောက်လိုက်တာအပြည့်ရှိတယ်အပြည့်ကနှလုံးသွင်းတယ်အပြည့်ရှိတယ်အပြည့်ကနှလုံးသွင်းတယ်နှလုံးမှာအမှန်တရားဓမ္မကိုခန္ဓာဝေဒနာကိုတော့ဟောတာလေငါကလည်းငါဟောတာလေဝေဒနာရှိမှန်းတယ်ကျွန်တော်သိတယ်နှလုံးကြောက်လိုက်တော့ခါကြတော့ကိုဝေဒနာတွေအပြည့်နဲ့မှတ်တယ်လေအပြည့်စုတယ်အပြည့်စုနဲ့တွားဖို့တိုက်လို့တယ်ခါကြလို့ဆိုနေတာတက်တာကသူရမယ်ဆိုတော့ဘာမှမင်းမလို့မလို့တော့ဘယ်လိုရလဲအင်္ဂဏဘုရားတော်ကဓမ္မတော်အင်္ဂဏဘုရားတော်ကဆရာ့ဥစ္စာရှင်လေးလေးနဲ့နဲ့ဆက်မှတ်တာလို့ဟုတ်ပါဘူးဘာမှတဘောကျဒါတော့ရင်ဒီဥမတော်ကိုဆိုရင်ဘာမှရမယ်ဆိုတဲ့ရှင်ဓမ္မတော်အပြည့်နဲ့နဲ့တောင်းအောင်လာကြလို့ဘုရားဘုရားကအဘိဓိမပြရဘူး။အာဘိဓိပြရမ်းပြတယ်။ဒကာရမတို့ကဒီကနှောင်းကလည်းအာပြက်ကိုပဲသူ့ကြည့်သေးတာ။ဒကာပြ။ဘယ်လိုလဲ။အပြက်ကိုလည်းဒကာရမတို့ကသူ့ကြည့်သူ့ကြည့်သူ့ကြတာဒါတော့ပြောခါကြလို့ရှင်ရှင်အပြဲမဲအပြဲမဲ့တို့ဘုရားရဲ့ဆံပါ။အဲ့ဒါနှောင်းကတော့မှန်လို့အပြက်စုကအပြက်ကအပြက်စုကအပြက်ကအွားတက်မကောက်ဘူးလား။ဒါရင်ဒါကနဲ့ဆိုကြတာဟာဒါကဘုရားနာလို့လည်းဝေဒနာမှန်းသိကြပြီဟုတ်လားဘုရားနာလို့လည်းဝေဒနာမှန်းသိကြပြီကိုယ်လည်းဝေဒနာနဲ့ဝေဒနာတို့ဆိုနေတယ်လေရထားပါတော့ဝေရတဲ့ကုနော်အင်းဒါကမှန်းနေကောမှန်ပါဘူးဒါဖြင့်ဒါရမတို့ဘုရားနာမှုဒီနေ့လည်းကြတဲ့ဘုရားလည်းမှားမှုမလုံးမလုံးကလည်းပြည့်စုံတယ်ပြည့်စုံမှုဆိုလို့ရှိရင်ဒီဘက်ကိုသိရမှာကွာတယ်ဘုရားမှန်ပါဘူးဒါကြသိရမယ်ဘောပါကြဒါမျိုးဒါကြောင့်ဓမ္မတော့ဇာနာကုမပွားနိုင်ရမယ်ဆိုတဲ့ဥစ္စာကမဟုတ်ဘူးဒါမျိုးပွားနိုင်ရဆိုခါကြတော့ဝေဒနာတင်းကတော့တွေ့မယ်ကလားအပြည့်တူပဲတွေ့တယ်အပြည့်တူပဲတွေ့မယ်လို့ရှင်ဓမ္မတော့ရိုးရိုးပြောပြတာဆိုတာအပြည့်တူလို့ရှင်ဉာဏ်သုံးဉာဏ်တစ်ခါတော့ဝင်လာနော်အပြည့်တူလို့ရှင်သမထနာဉာဏ်နဲ့ဝင်တာလေဥဒေဝဉာဏ်နဲ့ဝင်တာလေသင်္ကန်းဉာဏ်နဲ့အပြည့်တူပဲသင်္ကန်းဉာဏ်နဲ့ဝင်တယ်ဒါကြအဲ့ဒီသုံးမျိုးကိုပေါင်းကြည့်ကြတာဘုရားကအနတ္တလက္ခဏာပုဂ္ဂိုလ်ကြတာဘာရမရှိသေးနဲ့အဲ့ဒါရက်ခတ်တန်ဉာဏ်ရတာပါပဲ။ဒါပါကြ။အပြည့်နဲ့နဲ့တွေ့လို့ရှိရင်တန်ဉာဏ်ရ။ရက်ခတ်တန်ဉာဏ်အဲ့ဒီဉာဏ်ကိုကျမ်းလာလို့ရှိရင်ရက်ခတ်တန်ဉာဏ်ကငါကျမ်းလာလို့ရှိရင်မင်းတို့ဒီဆန်းလို့ဖောက်ကြံလို့ရှိရင်သင်ကွာတဲ့။သမဂ္ဂနာဉာဏ်ဆိုရလဲရှိရောကွာ။ဥရယဉာဏ်ဆိုတာဉာဏ်တင်္ဂဉာဏ်ဆိုတာအတင်္ဂဉာဏ်နဲ့ကျန်တာတွေတုံးဝင်းလာတယ်ဆိုပြန်အဲ့ဒီတုံးမှုကိုတောင်းခေါ်လို့ရှိရင်ရထဝိတ္တဉာဏ်လို့ခေါ်လာရတယ်။ပြန်လားဉာဏ်တုံးကိုတောင်းခေါ်လိုက်တော့ဗါရဲဓမ္မကနာဉာဏ်ဥရယဉာဏ်တင်္ဂဉာဏ်ကိုတောင်းခေါ်ရင်ဉာဏ်အဲ့ဒါကြောင့်ဘုရားကဒီရထဝိတ္တဉာဏ်ကွာတယ်အပြည့်ဓမ္မကနာဉာဏ်ဆိုတာကအပြည့်တုံးတတ်တာပဲ။ဥရယဉာဏ်ဆိုတာကရှင်းနေပြည့်ဆိုတာလည်းဒါပဲကွာနောက်ဆုံးကနေကြာတာအပြည့်အစုံမြန်မာရယ်ဆရာမသုတိသကမှတ်တာရမှန်ပြောင်းတပည့်ကြအဲ့ဒါကြောင့်ဒီကွာဒီညာကိုပေါင်းခေါ်နေမှာသက်သာသောင့်ခေါ်ကမ္မကနာဥဒယာပြုတင်ရလို့ဆိုသောင့်ခေါ်ကမ္မကနာဥဒယာပြုတင်ရတာဘယ်လိုလဲဆိုပေါင်းခေါ်လို့ဆိုအဲခင်ဗျားတို့ကအပြည့်အစုံကိုရတဲ့ဆရာမတလုံးနဲ့မှတ်လိုက်လို့သိကြပါလေဘုရားကြာတောင်းတာဟောစိတ်ကြရတာမသိပါဘူး
ပြင်းမလားပြင်းပါဘူးဘာလို့ပြင်းလဲဘာမှမလုပ်ဘူးဒီလိုပြည့်စုံနေရတာမျိုးကိစ္စကဘာရမလဲသူ့လာမှာမများဘူးသူကသူ့မှာကလေးနဲ့ပွားရမှာကိုသူ့မှာကလေးနဲ့တော့ပွားမှုငမ်းလာရမှာဆရာလက်ပါတော့ဆိုရင်ဘုရားကစမ်းလိုက်ဆက်လို့ရပါဘူးဘာမှရမယ်သူဘာလို့တက်တာသစ္စာကိုအဲ့လိုပွားများတဲ့ခါကျတော့ဒကာမကလူသားတဲ့ဆိုလို့ဆိုရင်ဘူဟာကြီးကိုဩအပြည့်ပြင်းနေရတော့အိမ်ကျမသားလို့ဆန်းသွားတော့မသိဘူးလို့ဒီမှာလည်းပြည့်စုံနေနေရတော့သိနေတယ်မကြည့်ပြန်တော့ဘုရားရှင်ပြောတာမိဘကညာလို့ပြောတယ်။မကြည့်ပြန်မောင်းလာတာကမိဘကညာညာတဲ့ခါတရားဓမ္မတို့အာရုံရတော့ဘုရားကလည်းဘင်္ဂပြိတရားမရှိဘူးလားအာရုံရမရှိဘူး။မိဘကညာအဲတခါတည်းဒီဆန်းကလည်းသုံးညာပါကြတယ်ကွာဒါကဘာမှသိတာမှန်ပါဘူး။တရားဟုတ်တယ်။ဟောရှင်တော်တို့ကဘယ်လိုညာကြောင်းမောင်းလာတယ်မိဘကတော့ဝန်လာတာပဲကွာ။ဒါကြ။ဘာလို့ဘုရားအရှင်မြတ်ကနာလဲမိမိနာတဲ့ပုံမှန်ပါတယ်လို့ပတ်လာ။ဒါကြ။ဒီပြည့်နဲ့ပြည့်နဲ့မဟုတ်ဘူးဘုန်းကြီးကသုံးထားတယ်ဆိုတာကဘုရားတော်နဲ့ဆိုင်လို့သုံးထားလိုက်။ဒါကြ။ဘုရားကငါငါငါပြောတယ်။ဘာလို့လဲပြောတယ်ဆိုသူရက်ကပြတဲ့ငါငါသုံးညာငါလာဘူး။အဲငါ့ရဲ့ငါငါကတော့သူနဲ့ကသုံးညာဖြစ်သေးဘူးလား။ဒါကြ။ဘာလို့လဲဆိုတော့ဘာရမလဲ။အပြည့်နဲ့နဲ့နဲ့ဆိုရင်တောက်တက်တက်ကြွားတာဖြစ်နေတယ်။ဘာသာရတဲ့ကိစ္စအလုပ်ဖဲဆိုတာချင်းစဉ်းနဲ့မသွားဘူး။ဒါမျိုးတဲ့ကလည်းမုန်းတယ်နဲ့ဆရာခင်ကြီးက"အိုးကျမတို့ပြက်ကလေးကမုန်းနေမုန်းနေမှလည်းဒကာဓမ္မတို့သူများတဲ့ပြက်ကလေးကမုန်းနေမုန်းနေမှလည်းဒကာဓမ္မတို့သူများတဲ့သူမုန်းတယ်လို့လည်းခင်ဗျားတို့မသိဘူးဒီကနေ့ကပြန်ပါတယ်။မုန်းတယ်ပြန်ပါတယ်။ငါတို့ကတော့ကမင်းနဲ့တည်းကလည်းပြရတာပြပါဘူးဒါလည်းဓမ္မရတယ်မင်းနဲ့တူစုစုကြတာငွေငွေရတယ်ဆိုတော့ပါလို့ပါအဲတူရမင်းနဲ့စုစုကြတာလည်းလည်းတဲ့ပုဂ္ဂိုလ်ကမကြည့်ရင်မျိုးစကားပြောဘယ်မှာငါကငါဥပယကကျမကျန်စားပြောရတာကလည်းငါကျန်စားဒါကြောင့်အလုံးလက်တဲ့ပုဂ္ဂိုလ်များဆိုကျန်စားရယ်ဆိုနေကြခင်ဗျားတို့တခါတည်းနဲ့ပြရမှာငါကတည်းကဆိုတမမခါမှာနဲ့မင်းနဲ့ပဲတိုက်ခိုက်နေတယ်ပြေတတ်ဘူးကြရဲလို့လည်းနော်မောင်းနေမှာလည်းမာပါလို့ဒီကူစိတ်ပြန်နေတော့ရှိနေငံတက်ကမောင်းတာကိုကိုကတော့မှန်ပါပါဘာကြငံတက်ကတော့မောင်းတာကိုတက်တက်ကမောင်းတာနဲ့ပဲပြန်လာပြီးပြလာပြီးဆိုတက်တက်ကတော့ဝင်လာလို့ရှိရင်ငံပြန်ကြပြီဓမ္မကနာပြန်ရောက်ရက်လာပြီးတော့ငံပြန်ဆင်းတယ်မနာဘူးလားအမှန်တန်နာရတာလေတဲ့အဲ့ဒါကပြန်ပြီးကြလာမဆင်းမှန်းနဲ့ဆရာရယ်လည်းလောက်ရမဲ့ပုဂ္ဂိုလ်တွေမျိုးသူစားပါရတခါတာကြာအားကြင်းမင်းရတဲ့သူရှိနေတော့ဘယ်အဲမောင်းတဲ့ကလည်းဒကာရမတို့လွတ်တင်တာဘူးလွတ်တင်တာတော့ဆိုတော့ကမောင်းမောင်းဆင်းကားဆိုတာဩဘာမလွတ်တင်တာတော့ဆိုတော့ဘာမလွတ်တင်တာဆိုတော့တကယ်လို့ဒီမှာမောင်းနေတဲ့သူကနော်မောင်းတာနဲ့ဆိုရအောင်ဒါကမောင်းတာတဲ့ကွာမောင်းစုတိကမြတ်ကောင်ကဆိုရညာကောင်နဲ့တက်မှာဆိုဒီလိုမလားဘူးလွတ်တင်တာတော့ဆိုတော့ဘာကိုလို့ကနေတော့ပါဘူးဟုတ်ကဲ့မင်းတို့ကမှလည်းညာတို့ကတောင်းတာငါတို့ကတောင်းတာအမှုရောမှန်တယ်ကမင်းကတိုးခုတော့ကြမလို့ကနေညာမျိုးပဲမှားလားမင်းကတော့သိမှာပါလားတပည့်ကဒါကြောင့်ရတ္ထဘုရားညာမေတ္တာညာမလို့ကနေမှန်တာသိကြတယ်တပည့်ကအခုနေနေဆိုတာကတပည့်ကဒါကြောင့်ဒီရတ္ထရမရမအားလုံးနဲ့ဆိုရင်တုံးညာနဲ့ပြလိုက်ဆိုလေပုံမှန်လေကြောင်းကလေးမှတ်လိုက်တာ။ဒါကြဒါရရင်သုံးညာကိုပြလိုက်တဲ့တဏ္ဍမကအဲရထကုတ္တမ။ဟောမှာကသုံးလုံးညာကညာကသုံးညာဆိုတော့ဒါရမလည်းမသိကြဘူးလား။ဘာမှဒါပြဘူး။ငန်းစင်ကလေးတိုးပြီးကြတာလား။အော်ဒီကဲဒီကဲဒါလိုနဲ့ဆိုတာဆိုတော့သူ့သွားတော့ဒီကနေ့မှတော့ဒီမှာသုံးညာနဲ့ကလုံး။ဒါကြ။အဲကြောင်းမှာမဆိုတဲ့ညီတော်ဟာဒါရမလို့ဘာမှဒီလိုသုက္ခဒီလိုဆိုရင်တဏှုကိစ္စကမလားတဏှုကိစ္စဆိုတာကမနည်းရပြောခဲ့ဒါကရမဘူးခန္ဓာကိုဝိပဿနာဉာဏ်ကိုပြီးတော့နိုင်ငံမလာဘူးသူရတ္တကိစ္စဉာဏ်နဲ့လက်ကဉာဏ်တို့ဟာခန္ဓာစိတ်ကိုအဲတဏှာကစွန့်တဲ့မြုပ်တာမမြင်ပါဘူးလို့မနည်းရပြောဘူးတဏှုဉာဏ်လာတဲ့အခါကျတော့ခန္ဓာလည်းစွန့်တဏှာလည်းစွန့်အဲတဏှုဉာဏ်ကျမှရတယ်ဒါကြောင့်ဒီပြည့်တဲ့သူဟောရတာကဘုရားကလည်းဟောရမှလိုက်ကြတယ်ဆိုမလိုက်ကြဘူးလားဟောရရတဲ့ခါကျတော့ဘုရားကအဆုံးဆိုတာ
ခရရဆိုတာပုံမှန်ပြတ်အဲပုံမှန်ပြတ်ကဆုံးရတဲ့ခါကျတော့ရှင်းရှင်းဒကာကမကမကုန်မပြတ်တာကိုပြရမှာပုံမှန်ပြတ်တာဆုံးသွားမကုန်မပြတ်တာခါကျတော့အဲနိဗ္ဗာန်ကြရမှာဟန္တာလည်းလုံးတော့တပည့်ကဟန္တာကတော့တော့တော့ဘုရားကဓမ္မကိုဟောင်းလိုက်ကြပြီတော့မလိုက်ကြဘူးလားဟောင်းလိုက်တဲ့ခါကျတော့ရှင်းတယ်ဘုရားကအဆုံးဆိုတာဘုရားကဆိုတာပုံမှန်ပြတ်အဲပုံမှန်ပြတ်ကဆုံးပြတဲ့ခါကျတော့ရှင်းရှင်းဘုရားဓမ္မကမကုန်မပြတ်တာတော့ပြရမှာပုံမှန်ပြတ်တာဆုံးတယ်ပုံမှန်ပြတ်တာခါကျတော့ဟောင်းနိဗ္ဗာန်ကြရမှာဟန္တာနဲ့လုံးလုံးတော့ဘာကြ။ဟုတ်ကဲ့။ဘုရားကတော့ဘုရားကတော့ဘာသာကဘုရားကတော့ဒုက္ခကလည်းဘုရားကတော့။မဟုတ်ပါဘူး။အဲ့ဒါကြတာဘာဟာမပြုံး။ဘာကြ။ဘုရားရဲ့ဂရုဏာပဲလို့ဘာဟာမပြုံးနဲ့မတင်ဘူး။ဒုက္ခမပြုံးနဲ့ခေါ်လိုက်။ဒါကမှန်မှန်ဆိုင်လာတဲ့အခါကျဒီသစ္စာကိုသိကြတဲ့အခါကျတော့ခန္ဓာလည်းတော်။ဘာမလဲ။ဟုတ်ကဲ့။ဘုရား။မတ္တလာဘူးလားတေဘူးကဲ့အဲ့ဒါကြတာဘာဟာမတုံညာနဲ့ဆိုလိုက်တာဒါဖြင့်ဟောင်းလိုက်ဆိုလို့ဆိုရင်ဘာမတုံညာဖြစ်မှာကျေနပ်ပါအဲ့ဒီမတ္တလာကူတဲ့ကတည်းကလူကတည်းကလူဆိုလာတယ်မတ္တကိုသဘောကိုမသိချင်ပါဘူးဆိုလို့ရတယ်ဒါကြောင့်ဘာဟာမတုံဆရာမျိုးကပြန်ကြားတယ်အစကပြန်ပြီးကနည်းနည်းပြောလိုက်တာတဲ့ဘုရားကံကြည့်ရင်ဘယ်နှစ်ခုလူလို့ကျေနပ်ရတာကြားတယ်နန္ဒနာကနှလုံးနဲ့မှားမှုသမဏေကပါတယ်ဘုရားနာမရပါတယ်ဒီငခုနဲ့ပြောရင်ပါပြောတာတာတံပြရမယ်ဆိုတာဆရာကလည်းဟောစင်္ကြရိပုဇာလည်းဟောစင်နာလည်းသုံးရစင်ဟောနေတဲ့အတွက်တံပြရမှုစုတဲ့နေပြောရပါဘုရားကျောင်းကဲရင်းလို့ဒီကံကြောင်